จีซูโรရှင်เอกามหาปานิฏฐโมกุศยาโรพญาจีมันตะลีမြို့อุเฉสวยธรรมยงบ่อတွင်24ရက်22ละ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာအ ਨੇ 16ချက်မေဃတစ္ဆာအ ਨੇ မှအဓိပတိယသောအမှတ်1တန်တရားရည်ရင်ကျော်မျိုးကေရပုံခန္ဓာ5ပါးကာနာတစ်ပင်တရားတော်ဒီနေ့အဓိပတိယသောဆိုရရောက်လိမ့်မယ်လို့မှတ်ထားဒီပတိယသောဆိုတော့အစိုးရတဲ့အဖြစ်အစိုးရတဲ့အဖြစ်ဆိုတော့မိမိကအစိုးရတဲ့အဖြစ်ကိုရောက်မိမိကအစိုးရတဲ့အဖြစ်ဆိုတော့ဘာပါလိမ့်မလဲလို့မဲလို့ရှိရင်မိမိကနာမှာမဂ္ဂင်7ပါးအဆုံးရောက်လာတာကိုဆိုသည်မဂ္ဂင်7ပါးအဆုံးရောက်လာတဲ့ဓမ္မတွေကမှတ်ချက်ကပညာမဂ္ဂင်ကသမာဓိတိသမာသင်္ကပ္ပလို့ယဟောစံသမာဓိမဂ္ဂင်ကဝရိယရဲ့တတိရဲ့သမာဓိသီလမဂ္ဂင်ကသမာဝါစာသမာကမ္မန္တာသမာဇီဝအဲ့တော့သုံးခုရနှစ်လီနှစ်ခုပဲတလီဆိုတော့ဘာလို့ရှိအားလုံးရှိပါနော်သုံးခုကနှစ်လီနှစ်ခုပဲတလီအဲ့တော့ဝါရမတွေအခုဆောက်တည်ထားတဲ့သီလအခုဆောက်တည်ထားတဲ့သမာဓိအခုဆောက်တည်ထားတဲ့ပညာဝင်တော်ရတော့မှတ်เสียကမမြဲသေးဘူးလို့မှတ်ပါမမြဲသေးဘူးအခု၅ပါးဒီလား၆ပါးဒီလားဘုံနဲ့ဆောက်ကြည့်ကြအဲဆောက်ကြည့်တဲ့အခိုက်အတန့်ပဲအကျန်းကောက်ဆောင်လို့ရှင်ဖြတ်လိုက်ကြတာပဲအဲဒါနဲ့လည်းဒီကလာဒါချက်မဖြစ်ပါဘူးဆိုတဲ့စိတ်တို့ကအခုခါမှမပေါ်သေးဘူးမပေါ်သေးဘူးဆိုတော့ဒီလိုလေတမညာသီလလို့ခေါ်ရတယ်မယ်အဲ့တော့မဂ္ဂသစ္စာထောက်ရတဲ့သီလကြတော့အဓိသီလအဓိစိတ်တအဓိပညာအဓိဘူလာနော်အဓိသီလဒီဘက်ကပါလာတယ်ဒီဘက်ကအဓိပညာလို့ဆိုသဖြင့်အင်းတို့ရတာတွေမှာအဓိတိုးလာတာကမဆိုင်မှာအဓိတိုးလာတယ်လို့မှတ်ရမယ်အဓိဆိုတာဓမ္မတွေနားလည်ရင်းနေမှာဆိုးရတယ်ပါဠိဘာသာဖြစ်နေလို့အဓိဆိုတာရှားမဟုတ်ပါဘူးလွန်သောသီလလွန်သောဓမ္မာရီလွန်သောပညာဘယ်သူဖြတ်လို့မှမရရှင်းရအဓိဆိုတာဘာပါလိမ့်လွန်သောဓမ္မာရီလွန်သောသီလလွန်သောဓမ္မာရီလွန်သောပညာသမန္တဓာတ်ဥပ္ပဝေဘိကရမဟာရီသီလဖြစ်ရမယ်သမာဓိဖြစ်ရမယ်ပညာဖြစ်ရမယ်လို့တစ်ခုခုဖြတ်ခိုင်းရတော့လေမဖြတ်ကြဘူးဆိုတာမှတ်ပါအဲ့ဒီကြောင့်မဘုန်းကြီးတရားဓမ္မတွေသီလနည်းတယ်ဆိုတာမှတ်ရမယ်အခုဆောက်ကြည့်ရတဲ့သီလတွေကတော့ဝင်အကြောင်းဉာဏ်ဉာဏ်ဖြတ်ကြတာမှန်ပါအကြောင်းဉာဏ်ဖြတ်တဲ့ဒီသီလတွေတာမြင်ရသီလလို့မှတ်ပါအဲ့ဒီမပါဘူးဒါကမဂ္ဂင်စိတ်ဒီဒုက္ခဆုံးမြင်တဲ့သီလမှမြဲတယ်။ရှင်းမလား။ဘယ်သီလမှမြဲကြမလား။ဒီသီလအဓိစိတ်တ္တဒီပညာမှမြဲမယ်။ဒါမေးတာဖြင့်တပည့်တော်ယခုဆောက်တည်တဲ့သီလဟာဒါကြောင့်သီလတတ်တဲ့အဂနိထော။ဩအဂနိထဓမ္မပြေတယ်။အမေကျုပ်ပြိနိုင်တယ်ဆိုတော့နိဗ္ဗာန်ပါရတယ်။မပါတော့သမာဓိရလည်းထိုးပြီပဲသမာဓိရလည်းပြမပြေပဲဆိုတော့ဒီဓမ္မတွေကစမ်းကြရမှာဩတို့ခုအာရဝါဒလောက်ရမယ်သီလသမာဓိပညာလေးတွေဟာမဲမဆိုင်သေးလို့ရှိရင်အဓိကရာမပါသေးတဲ့အတွက်လွန်သောသီလလွန်သောသမာဓိလွန်သောပညာဆိုတာလွန်လွန်ကျဲကျဲပေါ့ဗျာအဲဒီတော့သီလသမာဓိပညာကလွန်သောသီလဖြစ်လာမှသာလွန်သောသမာဓိဖြစ်လာမှလွန်သောပညာဖြစ်လာမှဘုန်းကြီးတွေကဓမ္မတွေမှာလာရကတိနိဗ္ဗာန်ဘက်သို့မြဲသွားဒါကြောင့်ဒီကဓမ္မတွေပညာအတိဆိုတာကြီးပြည့်စုံမှမြဲတယ်လို့ဥက္ကမောင်တို့ဥပဒေနဲ့မှတ်ရမှာပေါ့
กูสอบดีท่าราเลยก็ได้เมียละเมียละแล้วเป็นอะไรมาดิอ๋อเราเรียนรู้แล้วเมียมาเจื้อเมียมาผิดนี่ไปเมียละไอ้เจ้าเนี่ยมาเมียมาเลยไม่ต้องทุรุษินทุกข์ชุบตาโหเมียมาเมียว่าจริงนะไอ้ราดีนี่ล่ะที่เกิดได้ปัญญาสรแล้วไอ้เจ้าเนี่ยมาผิดป่ะแล้วสรไม่ต้องทุรุษินทุกข์นิพพานเมียมาเลยตะนี้ทุกข์ชุบตาเมียมาเลยဒီလိုသမာဓိပညာမြဲမယ်လို့ဒီကတိုက်တော့မှားရတယ်မဲ။ဟုတ်ပါရဲ့။ဒါပြန်လို့ဆောက်ကြည့်ရတဲ့ဒီလိုတွေဆက်ရှိသေးတော့ရတယ်ဘာမှလည်း။တဏှာပဲကျိုးပေးနေလို့ဆုံးပြေချရတော့။ဟုတ်ပါရဲ့။ကျိုးရှိသေးလားရှိတယ်။ဘယ်တော့ခိုင်မြဲလားဆိုတော့မခိုင်မြဲသေးဘူး။ဒီဒုက္ခရှုပ်တယ်မြင်တဲ့ဒီလိုသမာဓိပညာကတော့မဆောက်တည်ပဲနဲ့မြဲတာ။မှန်ပါဘူး။ဟုတ်ပါရဲ့။ခင်ဗျားတို့ခုဘုန်းကြီးရှင်မဘုရားရှင်မရေရတိလာကစောက်တီမှာမြဲစောက်တီတကာလာမြဲတယ်ကဆိုရတဲ့အာရုံကြမ်းနဲ့တွေ့ရင်ဘယ်နဲ့ဆိုကြပြတ်ပြတ်သေးတယ်ဘာပြောလဲတော့မဲလိုက်ခါကြလို့ရှင်ဖြင့်တိလာကလည်းအမတန်အစိုးရတဲ့တိလာသမာဓိကလည်းအမတန်ဆိုးရတဲ့သမာဓိပညာကလည်းအမတန်ဆိုးရတဲ့ပညာဖြစ်တော့မရောက်သေးလို့ပေါ့ဒါနဲ့တက်တဲ့ဒီဒါမြဲမှာဒီလိုမျိုးမြဲမှာလဲလာရကလေးမြဲမယ်လို့ဥပ္ပစီတို့မှတ်ရမှာနော်ဒါမမြဲသေးရင်လာရကလေးလည်းမမြဲသေးဘူးဆိုတော့ဖြင့်ဘုန်းကြီးတွေကဓမ္မတွေသိမ့်ချသေးတဲ့အိဗယ်ရောက်နေဘူးလားမှန်ပါပါအဲ့ဒါကြောင့်သိမ့်ချရအောင်လို့ဖြစ်ဖြစ်ဉာဏ်ကြည့်ပါဖြစ်ဖြစ်မောဟကြည့်ပါဖြစ်ဖြစ်အဆုံးမှာနိဗ္ဗာန်ရှိပါတယ်အဲ့ဒါမြန်လာအောင်လောက်ထားကြပါမြန်နေတဲ့နေတဲ့ပညာကလည်းအဓိပညာဖြစ်သွားတာဒီလားရောဒီလားကမာရီရောအဓိပညာအဓိပညာဖြစ်သွားတော့အဲ့ဒီကြမှာပဲကျွတ်တို့ဒီသိချရတော့တယ်လို့ဆိုတော့စာမှတ်ထားမယ်ဩဘာဖြင့်သောဆောက်ဒီနေတဲ့ဒီလားကမာရီပညာသောလုံးနေတဲ့ပညာစကံဒေသောက်တည်နေတဲ့ဒိလစကံဒေရှုနေတဲ့ဥပဒနာပညာစကံဒါရီယာမမြဲရပါလားမမြဲရပါလားဒုက္ခရှုပ်တဲ့နိဗ္ဗာန်မြင်မှအဓိယရာတတ်ပြီးကြလားဘုရားကဟောတဲ့ကြောင့်အဲ့ဒီကြမှာမြဲမယ်ဆိုတာကိုယနေ့ဆုံးဖြတ်ချက်ချတာပါနော်ဒီမဲ့ရင်ရှိပါဒီဘေခါကလာမှအဓိကရာနဲ့တွဲပြီးကြလားပေါ်ပေါက်မလဲစင်တော့ရိပ်မိကြဘယ်ခါကြမှာအဲဒုက္ခရှိတဲ့နိဗ္ဗာန်ကိုအောင်ပြုတော့မှာပဲဘုန်းကြီးတွေဓမ္မတွေမြင်နော်ဘာလို့လဲနိဗ္ဗာန်အောင်ပြုမှာပဲမိုက်ကန်ရှိပါရလဲခိုင်မြဲတယ်ပဲဆိုတာဒကာသိတို့သိထားတယ်မှန်ပါဘုရားကသိထားတဲ့ခါကြလို့ချင်းဖြင့်တဲ့ဒီလောက်ကိုသိပြီနဲ့တကယ်နဲ့ထဲခင်ဗျားတို့သိချပါတော့ပါသိချတယ်အပဲလေးကနဲ့လည်းလုံးဝဆက်သွေးမရှိနော်အနည်းရွှဲဘောဘောဒီနေ့လည်းလုံးဝဆက်သွေးမရှိချမ်းသာဘူးကအသက်သာတက်သွားတော့တယ်ဆိုတော့ဆက်သံဘောရိပရာယနာဆိုတဲ့ကအထက်မှကသူတက်တော့မှအောက်ပြန်ဆင်းလေမဆင်းတော့ဘုရားကြီးမြဲအောင်သွားပြီမြဲပါဒါကြောင့်သူမြဲစေချင်လို့ရှိရင်ဖြင့်တရားဓမ္မတွေဘာနဲ့လုံးဝမြဲမယ်ဆိုတာတော့ယနေ့ပြိသားလေးနော်ပြိသားတဲ့အခါကျတော့အဖြစ်ပြခန္ဓာကိုယ်ထဲမှာရှိတယ်မနေ့ကပြောခဲ့အဲ့ဒီအဖြစ်ပြကိုမြင်အဲ့ဒီအဖြစ်ပြကိုရှိရင်မတတ်မို့အဲ့ဒီအဖြစ်ပြကိုဒုက္ခသစ္စာလို့သိပြီးကြတာမင်းဒုက္ခသစ္စာလို့ပိုင်းခြားပြီးညာနဲ့ဆုံးအောင်လုပ်လိုက်လုပ်ရလို့ရှိရင်ပြင်ဒီမဂ္ဂင်ဖြစ်ပါပြီအတိဒီကလည်းဖြစ်ပြီအဓိစိတ်တော်အဓိပညာဖြစ်ပါတယ်။အော်ဒါကြောင့်လှုပ်ရှင်နဲ့တက်မှမြဲမှာကိုဆိုတာဥပ္ပံပေါင်းတော့မှားတယ်။မာနတက်မှမြဲရမယ်။အော်ကျွတ်တို့ဒီကမြဲပါရဲ့လေယခုခါမှကြွားလို့မထုတ်လိုက်ပါနဲ့။ဒီဥစ္စာကဘုရားတို့မဆောက်တည်ပဲနဲ့မြဲတယ်ဒီလားနော်။ဘုရားကဆောက်တည်နိုင်မှမြဲတာတော့မဟုတ်သေးဘူးတရားစိတ်သောက်တည်ဓမ္မရောင်းမြင်ရရင်ပြည့်သေးတယ်ဆိုတာရောဓမ္မတွေရေးမိလားအဲ့ဒါတို့မှာသိမ့်ချရတဲ့သီလသိမ့်ချရတဲ့ဝိပဿနာ
สิ่งเสียอะไรกรรมฐานนี่อะไรไม่ใช่เลยครับสิ่งเสียอย่างลูกท้าว่าไม่สุดแล้ววันนี้เปลี่ยนมาดีไหมเปลี่ยนได้ไหมล่ะเปลี่ยนได้ไหมแต่เนี่ยเสียอะไรทำไมเราอากูจ้ะจะรู้ตลอดเรื่องเสียเรื่องอะไรมาเปลี่ยนเปล่าถ้าอย่างเดียวกรรมฐานเราเคยเรารู้ไปนี่จะรู้กันนัดได้สุดแล้วอุปกรณ์อะไรเนี่ยนั่งลงทุนไปเยอะจะรู้เป็นเรื่องเรียนอะไรบ้างมาเกี่ยวกับชีวิตอะไรอะไรสิได้ไปสุดแล้วทุกคนมีอะไรบ้างไหมมีอะไรบ้างมีอะไรบ้างมีอะไรสิเนี่ยเรามีอะไรอากูรู้สิเพียงเจ้าที่มีอะไรทุกข์ยากไหมว่าจะอะไรมีอะไรอากูยังบ้าใช่ไหมทุกข์ยากเออเจ้าเนี่ยก็เรามาเรียนนายรู้เออดูดีตีลาเรื่อยๆถ้าจำเราอากูอะไรจีจ้าธรรมดาอานาปานะริกะโตไถ่ดังนั้นเราลุกจักมรณานุสติဆိုတော့ธรรมดาริกะโตลุกจักอนิจจทุกขอนัตตาလည်းတို့ပရိစိတ်จักစိတ်จักလည်းစိတ်จักညာတော့လည်းတို့မတာအာကိုလောက်ပြီလို့တစ်ထစ်ချက်သုံးရချက်မချလိုက်ပါနဲ့လို့ဦးရကြီးတို့ဘုန်းကြီးမေတ္တာရဘာကြောင့်လဲအဓိပ္ပာယ်ပါဗလားမပါဘူးအဓိပ္ပာယ်ဖြစ်လားမဖြစ်ဘူးမဖြစ်သေးတော့ရိုင်းနေရိုင်းနေပြတ်တယ်ပြောက်တယ်ဆိုတော့သီလသမားတွေပညာဖြစ်ပါလိမ့်မယ်။ဟုတ်ပါဘူး။တပည့်ရိုင်းနေရိုင်းနေပြောက်တယ်ဆိုတော့သီလသမားတွေပညာဖြစ်ပေဘူး။ဖြစ်ပါဘူး။ဖြစ်တော့ဆိုတော့ဒီရိုင်းနေရိုင်းနေပြောက်တာပြတ်တာကိုจิตတို့အားကိုးလို့ရှင်จิตတို့ဒုက္ခရောက်မယ်။ဟုတ်ပါဘူး။မရင်းမရင်ကြောက်ကြရင်ကဲဆိုသီလလည်းမရသမားတွေလည်းမရပညာလည်းမရဆိုတာကတော့ဖြင့်ဒုက္ခဆုံးမြတ်မှအနာဒီပရိယထောဆိုတာကဥပကြီးဖြစ်လာတယ်။ဒုက္ခအဆုံးမမြင်သေးနဲ့ဒီပရိယထောဆိုတာဥပကလည်းမဖြစ်သေးဘူး။မဖြစ်သေးတော့ရင်းနေရင်လည်းဆိုတော့ဆရာခင်ဗျားတို့ရင်းနေပြီ။ဒါကြောင့်ဒါအာဟုတိုက်လားအာမဟုတိုက်သေးဘူးလား။မဟုတ်ပါဘူး။ဟမ်အာဟုရင်းနေရင်လည်းရရလည်းဆောင်းတယ်ဆိုတော့ဒီအာဟုရင်ခင်ဗျားတို့ငါးပါးမှောက်မယ်။ဟုတ်ပါဘူး။တော်ကြ။ဒါပြန်အခုစောက်ကြီးတွေကဒီလားဒီအာမဟုတော့သေးဘူး။ဒီအားတိုင်းနေတာကမထားဘူး။အဘိဓမ္မာပဒနာအားထုတ်နေရလေလေအာမဟုတ်ဘူးဘယ်ကြောင့်မှအဘိဓမ္မာဖြစ်မလို့ဒုက္ခဆုံးနိဗ္ဗာန်မြင်တော့မှပဲဒါကမယိမ့်မယိမ့်တဲ့သဘောဖြစ်မှန်ပါရှင်းမလားရှင်းပါဒါကြောင့်မယိမ့်မယိမ့်တဲ့သဘောဖြစ်မှသာလင်းစွတ်တို့ဒီဒုက္ခကတိငြိမ့်မယ်မဟုတ်လားဟုတ်ပါဒါပြန်ဝင်ရေစွတ်တို့ဘာလို့ထားလို့ရေးကြည့်ပါလိမ့်များဒုက္ခကတိငြိမ့်မယ်မဟုတ်လားဒုက္ခကတိငင်းတဲ့ဒီအာရုံပြုနိုင်တဲ့သီလသမာဓိပညာဖြစ်ဖို့အရေးကြီးတယ်။ဟုတ်ပါဘူး။ဒါကြီးပါအရေးကြီးတယ်။သီလသမာဓိပညာဖြစ်တဲ့ဥဒ္ဓမာ။ဒါကဒုက္ခကတိမြင်နိုင်တဲ့နေနိုင်တဲ့နော်။ဒုက္ခချုပ်ရမြင်နိုင်တဲ့သီလ။ဒုက္ခချုပ်ရမြင်နိုင်တဲ့သမာဓိ။ဒုက္ခချုပ်ရမြင်နိုင်တဲ့ပညာ။ဒါဖြစ်လာမှပဲစိတ်ချလျှောက်နေကြပါ။ဟုတ်ပါဘူး။ဒါကြောင့်ဒါကအခုသာဒီလာရဒီလာအခုအတုသာတဲ့သမထအခုကျိုးဆက်တဲ့ဥပက္ခဏလောက်ခင်းနဲ့ပေပြောဖို့နေပြောဖို့လို့ဘုန်းကြီးတွေကဓမ္မတွေကဘဝမမြတ်ပါနဲ့လို့ပြောလိုက်ကျေနပ်ပါလားကျေနပ်ပါဘူးဒါနဲ့ဒါအခုရင်ဗာပြတ်မလုံးနဲ့မွေးလို့ရှင်ဒါကအတိမကန်ရှုကံဖြစ်အတိဒီလာဒီစိတ်ဓာတ်ဒီပညာဥပကြီးဖြစ်ပါလားအခုလုံနေရတော့ဓမ္မရေသမင်းရလုံနေရလို့ပေါ့ဗျာအဲဒုက္ခဆုံးမြန်လို့ရှိရင်ဖြင့်ဘုန်းကြီးကဂိုင်းခင်ဗျားတို့ဆိုသိချရပြီလို့ပြောလိုက်ပါမှန်ပါဖြစ်ပြမြင်နေဖြစ်ပြမုံနေဖြစ်ပြအဆုံးကိုပဲမြင်ပါတော့ခရဆိုလို့ရှိရင်ဖြင့်အဲမတဲ့သီလကွာအခုလည်းမဆောက်ပြီးပဲနဲ့ပြည့်စုံတဲ့သီလကွာမနေ့သေးသေးချမ်းမရတဲ့ဒီသီလကနတ်ပြည်ရောက်လည်းမပြတ်တော့ဘူးခေဇမာရီရောက်ပေါ့ပြည့်တော့ပါအော်ဒါကဇမာရီရောပြညာရောတော့ဇမာရီမပြည့်တော့ဩော်ဒါကဒါအားကိုးရမပြည့်တာကအားကိုးတော့ပြည့်တာကအားကိုးဆင်းဒါကဘုရားကြီးတို့ခွန်ကြီးတို့ကပြောရအားကိုးရမှာလဲသိုးကနော်ဘုရားကခွန်ကြီးခေါ်ပြောလို့ဒါသုခမံဥပဒေတို့တချို့ဒါတော့ကျေနပ်နေတယ်ကျမမကျင်းနိုင်ရဘူးကျမပါဘုရားအင်းတို့တလလေးကြင်ရှေ့ကြင်သီလရဲရှိပြီအဋ္ဌံကရသမထမရဏာနုဂတိတွေလဲချက်တော့နေရင်းတွေရောအမေ့ပါရဲ့အနိစ္စရူပနာတ္တဆိုတော့ကျုပ်ဒီနေ့ပရိဘေနှစ်ပတ်မှမသိရရလိုက်တာဆိုပြီးဒီကလာတော့ဘာမှလည်းကိုယ့်အကိုအာဘုလုံးနဲ့မရှိကြဘူးလားရှိကြပါတော့ तू ကခိုင်မြဲလားခိုင်ခိုင်ဘာရမခိုင်မြဲတော့မေးတာနိဗ္ဗ
ံဆွဲခိုင်ရမရသေးဘူးမဟုတ်ပါဘူးမိဘကအာရမဏဓိဋ္ဌိဖြစ်နေသူကကြီးကျေစုပြုတ်လာမပြုတ်သေးဘူးတမင်ညလုံပါလေဒါပြန်မိဘကအာရမဏဓိဋ္ဌိဖြစ်နေအဓိပတိဖြစ်နေကျေစုမပြုတ်သေးတော့သူဒီဓိဋ္ဌိပစ္စည်းအကျိုးတရားလို့ဆိုနိုင်လားဆိုနိုင်ပါဘူးတမင်ဒီကမှာပါတဲ့သံဃာဝရိယပညာတို့ကလည်းသူတို့ချင်းချင်းကြီးစိုးကြလားလို့မေးလို့ရှင်လည်းဒါဆိုတာဒီပတိဖြစ်နေတယ်မကြီးစိုးသေးဘူးရှင်းမလားမှန်ပါဒါကြောင့်အာရမဏဒီပတိဖြစ်နေအာယုံလည်းမကြီးစိုးသေးပဲကြောင့်မမြဲဘူးဒါဆိုတာဒီပတိဖြစ်နေဒီကမှာပါတဲ့သံဃာဝရိယပညာတို့ကလည်းဒီကရမတွေမကြီးစိုးသေးလို့မမြဲသေးဘူးဒါလည်းသဘောနှစ်ခုကိုပြောလိုက်တယ်မှန်ပါဘူးဘယ်အာယုံကသာကြရောမှန်ပါနော်အာယုံကဆိုတော့ဒီကအာယုံချင်းတွေကြီးစိုးပြန်လဲဆက်ချတော့ဒီကောင်ကလည်းသံဃာဝရိယတွေကဒီလိုဖြတ်ရင်လဲအာဟုတ်ဆက်ချတော့အဲဆက်ချတော့လို့ဒီကဓမ္မတွေသတိပေးလိုက်နော်တောင်းနေတာချင်းဘုန်းကြီးတွေဓမ္မတွေကိုဘုန်းကြီးကဒီနေ့ကဲတင်တာကဩခင်ဗျားတို့ပြတ်တတ်တယ်ပြိုရက်တယ်ပြတ်တတ်တာကြီးအာကိုနေလို့ရှင်းဖြင့်ခင်ဗျားတို့အာဟုလွယ်ပြီးဒုက္ခရောက်မှာသို့မပြောင်းမပြက်တာအကိုင်ကိုထုံးဘာပြောလိုက်လဲဆိုတော့အော်ဒါတော်တော်ရေးကြည့်ပါလားဘာလာရနားလိုက်ရှင်ခင်ဗျားတို့မျိုးရောင်းရလုံးနဲ့ရှင်ဒါတော်ကျန်တယ်ဝင်ကတော်ပါဘူးကဲမျိုးရောင်းရတော့ကဟိုချစ်တို့ထိုက်ကြံနေသေးလားထိုက်ကြံနေကဘာလေးထိုက်ကြံတဲ့ပညာတွေချစ်တို့နဲ့စုံလို့လုံလို့အဲ့ဒါချစ်တို့ကသေရောပေါ့နေရောပေါ့ဆိုပြီးကလာအဲ့ဒီတလုံးကမပါပဲနဲ့သူကကြီးသူတို့အားကိုနေလို့ရှင်ဘယ်နဲ့ဆိုကြသိင်ချင်းသိင်ချင်းဘာလို့ပြည့်စင်းနိုင်သူတို့ဒီပြည့်ဆိုင်ပလားဒီအရုံနဲ့အရင်ဆိုင်နေသူတို့ခြေချုံပြုတ်တယ်ဒီတော့ပါတဲ့သံဃာဝရိယပညာရရဒီပြည့်ဆိုင်ပလားမဆိုင်သေးလို့ရှင်အတိဆိုတော့လာနိုင်ရလားမလာနိုင်သေးလို့ရှင်မခိုင်သေးဘူးမမြဲသေးဘူးဆိုတော့ဒီခါရမှာဘယ်ရက်ကကျိုးရကြီးဟာဒီအဓိမတတ်သေးတဲ့တမာရီကောင်းငင်ပြန်မြေရှိုးနိုင်တယ်ပြုတာမှန်ပါဘုရားဘုရားကောင်းငင်ပြန်မြေရှိုးနိုင်ပြီယခုဝိသိမှန်တည်းကအဓိမပါဘူးကောင်းငင်ပြန်မြေရှိုးနိုင်ပြီယခုဝိသိမှန်တည်းကအဓိမပါဘူးယဉ်ကြည့်ကြကောင်းငင်ပြန်မြေရှိုးနိုင်တဲ့အဇာရကရဟန်းဖြစ်တဲ့ဘုရားမှာတော်ရဲဘူးရှိပါလေသောတဲ့ကံဒီလိုညတော့လေယခုပဲရောက်နေဝိရိယရောက်နေတယ်ဆိုတော့အင်းဒီဥစ္စာဘယ်နဲ့ကြောင်းပါလိမ့်မယ်လို့ကိုထွန်းမေးရင်ဖြေတတ်ဘူးလားဖြေတတ်ဘူးအဲ့ဒီဒီမပါဘူးဒီချိုင်းရသတိမပါဘူးကြီးစိုးနိုင်တဲ့ချိုင်းရသတိမပါဘူးတဲ့ရှင်းမလားဘုရားလည်းကဒီလိုလေဆောက်တည်ပါရဲ့သားနဲ့အပေရောက်သွားတာတွေကမရှိဘူးလားရှိပါအဲ့ဒီဒီကလည်းအဓိပ္ပာယ်မဟုတ်လို့အဓိပညာမဟုတ်လို့ဘယ်နဲ့အဋ္ဌကကြီးတို့တန်းပြရတာတွေလဲဘယ်နဲ့ဆိုကြအောင်ဒီဒီမှာဒီပညာမဖြစ်ဘူးအဓိမပါဘူးအဲ့တော့ဘုန်းကြီးရောမှာလေဘုန်းကြီးကသုဝတ္ထုသတိဓာရကတွေထောက်ပြီးဒီကလာပြလိုက်ခြင်းနဲ့ဩတို့ဆရာဘုန်းကြီးကမခိုင်သေးတာအာမကုန်းနဲ့ခိုင်နေအောင်လှုပ်ထားဆိုတော့တိုက်တွန်းချက်ပါရလားလို့ဒီနေ့ပြင်ပြကြပါနော်ဒီဘက်ကသုတေမနေသေးလားနဲ့အခါမခိုင်းတာပြောလို့ရှိရင်မခိုင်းတာတွေရောက်လာဖြင့်ကဲမယ်ယူမယ်လို့တခါတိုက်ဆိုလို့ရပါဘူးရှင်းမလားဒီကြတော့အကံကံထိုးနိုင်တယ်လို့ပြောတာပါပဲမထိုးနိုင်ဘူးလားဘယ်လာပြန်ဝင်ဘာလို့ရမှာလဲအဓိပ္ပာယ်အဓိစိတ်ဓာတ်အဓိပညာဖြစ်အောင်လုံးကြပါလို့တရားဓမ္မတွေနော်ပါလပါပြရမယ်အဲဒီဒီလာဒီစိတ်ဓာတ်ဒီပညာဖြစ်သူပဲချိန်ပြတ်မှာတုံးဆိုတော့ဒုက္ခရှုပ်တဲ့နိဗ္ဗာန်မြင်တဲ့အချိန်အကုန်ဖြစ်တာဟုတ်လားဒုက္ခရှုပ်တဲ့နိဗ္ဗာန်မြင်တဲ့အခါကျတော့ဒါဒီဒီလာဒါရောဒီစိတ်ဓာတ်ဒီဘက်ကအဓိပညာဆိုတာဆိုရပါပြီအဲ့ဒီကြတော့မှာဩလက်ကမောင်းကပြုံးဉဏ်လေးပြုတ်ပြောခြင်းလေးပြောကြပါအပေလေးကစိတ်ဓာတ်လေးနော်ယခုသောက်ပြီးသားတဲ့ဒီလာလေးတော့ယခုသောက်ပြီးသားတဲ့အာထုံနေတဲ့သမထလေးတော့ယခုအာထုံနေတဲ့ဥပဒနာညာလေးတော့နဲ့ဓမ္မတွေကပေရောဘနေရောဘဆိုတဲ့လောက်ဟာဖြင့်ဘဝင်းနဲ့အနာကြီးဆွတ်ကနေပါနဲ့ဆိုတဲ့ဥဝင်းတို့ပြောရအောင်ပြောရတယ်ပြောရတယ်ခိုင်နေရတယ်မင်းတော့တပည့်ကလည်းဟုတ်ပါကြီးဒါပြန်အသေးကဘယ်လောက်ရေးကြည့်လို့ကြည့်ပါဦးကောင်းပြီခင်ဗျားတို့
ถ้าเราไม่ได้ได้เลยเช่นเพียงอาจจะสวาระเลยแต่อย่างขณะเรามาทำเนี่ยละอาคุมหูจาวขณะเราลูกค้าอยากบ่งบุคลากรพอเช่นมาทำเนี่ยละอาคุมแต่ถ้าตาชาร์บ้าแต่ถ้าน้องมาเวนี่ก็อุปมาน่าลืมจังท่าเรามาเรียบกันนะวันนี้กันนะตอนนี้กันนะตอนขารักกันนะวันนี้กันนะนะพิจารณาบาจีเราอุ้งสุริเชียนเพียงอันใดกันนะตุ๊กเป็นเดือดมาใช่ไหมนะพิจารณาเชิงสีเดือดมาใช่พิจารณาบาจีที่ตรงนั้นอะไรบาวาเลยที่ตรงนั้นคืออะไรกันนะตุ๊กเป็นเออเรามาเลยกันนะตุ๊กเป็นกันนะตุ๊กเป็นสุรายิ่งสาธารุอันนี้หาเบิกกาลามาเพ่งเงี้ยมีมีชิบกันนาตุกันผู้ดีฮะว่าจะใครเมียละโอ้มาใครเมียวมาใครเมียละตัวดีกาลสุดเสียงยอดดีใครเนี่ยยอดดีดีกาลเสียงเพียงตัวกูกงวงมาใครเนี่ยชิบละสุดเยี่ยงมาพิจารณาจ้าจ้าเนาะเนาะกันนาตุกันเยี่ยงมาพิจารณาจ้าเนาะแต่เป็นเยี่ยงมาก็ใครเนี่ยละกูเนาะเยวมาไกลจ้ะเด้ตังนี้แล้วตัวละตัวนี่ล่ะตัวเป็นตัวเนี้ยแล้วเยวซ้าซ่าแล้วมิกะมาไข่เนาะยายเนาะมิเสียยายญาครับว่าอยู่ด้วยกันเนี่ยยายดิมิเสียแล้วไกลจ้ะช้านจ้ะอะไรสรแล้วตัวเรามาเลยพอจ้ะครับดีกันแล้วเป็นเนี่ยแล้วไกลจ้ะบาดิมิเสียครับอืมเนี่ยก็เลยเยวซ้าซ่าแล้วไกลงั้นงั้นๆชื่อหน่อยบ่ครับเอ้ยมาขณะเราดีบ้านเราดูบ้านเราองค์ก็ไม่ได้ขาดจระขณะเราก็บางเวลาที่ยืดยืมเยอะหลายเนี่ยดูแลอยู่พยายามอุ้มมาใช้บางเวลาที่ยืดยืมเยอะหลายเลยเลยที่การมาเราขณะเราด่าไปดีเป็นกันตะลุ่มหาเลยตะลุ่มหาดีที่การมาเราเที่ยงงานเนี่ยตะลุ่มลงไม่ซ้ำแต่ว่ายืมเยอะหลายปกปิดไว้ตอนนี้ตุลีกาเลยสรุปเองเนี่ยเยกาเลยไม่เอาละกันแล้วตัวจาเกตันเยทีมาตนาเนี่ยไม่เอาละจ้ะล่ะกูเนี่ยตนาตองตนาก็นับดีตองไล่เป็นนับดีไม่เอาละเออตนาเนี่ยก็ไปอกุศลเลยเลิกญาณแล้วอเป็นเยอะถ้าเนี่ยเบลอยากว่าละกูตนาเองเยอะเลยมาตันเยขี้เลยสุดะดะการะมาดิไม่เอาหูละไม่เอาแต่ตันเยเองนี่ก็ไม่ได้จ้ะตัวจ้ะล่ะအလဲကပါပါလိုက်ဒါကသံဃာကြီးတွေမြောလားသူတောင်းနဲ့မြောလားဟုတ်ပါဘူးယေမိကြလားဘာနဲ့မြောလားသူတောင်းပါဘူးသူတောင်းကမြောရင်လို့ကိုတောင်းတဲ့သူဒီကဟိုကမြောရပါလိမ့်ဟုတ်ပါဘူးဒီလိုချင်းသူတောင်းတာအသာဘူးမြောရင်တော့တောင်းဒါကမှလေဘုရားဒီဘုရားဆိုတာကကနာဘုံမှာရောက်မှာပဲကနာရင်ကြောင်းမြောင်းလာရဲ့ရောက်မှာပဲဆိုတော့လည်းသိထားတဲ့ခါကျတော့ခင်ဗျားတို့ဒီဘုရားဒီဘကူးတာဒီကားလို့ဆိုလို့ရှိရင်ဖြင့်ကနာရင်မြောင်းပြီးဒီကားကလာကြတဲ့ပုဂ္ဂိုလ်ကြီးပဲလို့သုံးသပ်ရချတာပေါ့ကနာသူရင်ဆံကမရှိဘဲနဲ့ဥပ္ပါဒီတဘောနဲ့တဘောကကနာရင်ကမြောင်းပင်တဘောနဲ့တဘောကရောက်မှာမဟုတ်လားဒါပြန်တော့နေ့ကခီးတယ်ဟူသည်ကနာရင်ထဲမှာကနာမြောင်းလို့မြောင်းရတဲ့အတိတ်ပဲမရောက်ဘူးလားကျင်းရလားရှိပါဘူးခင်ဗျားတို့ဘယ်ရမင်းမျိုးလာပါလို့မလဲလို့ပန်လေးကမရှိပါနဲ့တပည့်တော်ဆူတောင်းတိုင်းတပည့်တော်တနာရီမျိုးဆိုမျိုးလာလို့လူပြေရနေတယ်မဆက်လိုက်ဘူးလားဘာလို့လူပြေရနေတော့ဘိန်းတော်ဓမ္မတွေမှာမျိုးလာတာတော့ပြန်သေးကြတော့လူပြေကြတာဘာရပြန်လဲဆိုတော့ခန္ဓာငါးပါးရတပည့်ကလူပြေကြတာဘာရခန္ဓာငါးပါးရကာမသစ္စာတရားနာခန္ဓာငါးပါးရဲ့ဘာပါလဲခန္ဓာငါးပါးဩအခုတရားနာနေကြတာတရားဓမ္မတွေခန္ဓာကိုယ်နှစ်ပါးနဲ့နားနေကြဘာသာနာခုပေရှားကြတာဘာလဲခန္ဓာကန္နာသက်တဲ့အဲ့တော့မျောလာတဲ့ပုဂ္ဂိုလ်ကကိုယ်ခန္ဓာငါးပါးကိုဒီဘက်ခန္ဓာကြီးကြည့်လိုက်ပြန်လေကိုယ်အာကုလားမှန်ပါဘူးနော်အဲ့တော့မျောလာတဲ့ပုဂ္ဂိုလ်ကအာကုရဲ့ရှားနေမှန်ပါဘူးဘုရားကြီးမရှားဘူးလားရှားပါဘူးရာမရမြလာတဲ့ပုဂ္ဂိုလ်ဘာရှာမလဲအာဟုရရှာလိုက်ရှာတဲ့အခါကျတော့ဖြောင်းဆိုယူပက္ခန္ဓာရိတော့ကာမသက်ပင်ဆွဲလိုက်တန်လျက်ခီးတယ်ကမဆွဲလိုက်ဘူးငါ့ကိုဟုတ်လားငါ့ရုပ်
ဆိုပြီးဆွဲလိုက်တဲ့အခါကျတော့ကံတော်ပြင်ကိုပြန်ဒီဘက်ခံလာဆိုတော့အနိစ္စကံတော်ပြင်မဖြစ်သေးဘူးလားဖြစ်ပါတယ်အဲကံတော်ပြင်ပြုတ်ကြတာပဲဆွဲလိုက်တော့သူကငလိုလည်းမြစ်ကမခိုင်းခိုင်းပါဟုတ်လားဆွဲတဲ့ဘက်ကလည်းဒါဘုံကိုတက်ချင်တော့ဆွဲတဲ့ဘက်ကလည်းဆွဲလိုက်ဒါဆွဲလိုက်တော့ဥလာရောအမြစ်ကလည်းမရှိဗျာရေကိုင်းနေလို့ရေကခိုင်းနေလို့ကသူဆွဲလိုက်တာသူကတော့ဖြင့်ရေကရှည်တဲ့မြဲလာရတဲ့အတွက်အဘွားရလုပ်ပြီးဒါဆွဲလိုက်တဲ့ခါကျတော့အမြစ်မရှိတော့တဲ့ပင်ဆွဲပြီးတော့ရာဓမလေးမှားလိုက်တာပေါ့အမြစ်မြေဆိုင်ကသူ့ပေါ်မှာပြီးလာသူအားလုံးဖိုက်တာအားလုံးဖိုက်တော့သစ်ပင်ရောဒီကမြေဆိုင်ရောဥပကြီးဆွဲတဲ့ပုဂ္ဂိုလ်ကမကြောက်ဘူးလားကြောက်တာအဘွားရတော့ရေကရှည်မြဲလာအခုမိမိခန္ဓာကြီးကယူသက်ခန္ဓာကိုအာရဝါဒလုပ်ပြီးဒီကလာဆွဲလိုက်တော့သူကအိဋ္ဌခန္ဓာဖြစ်နေတော့ပြုတ်ကြတဲ့တဘောကိုခရားဟောရင်းနေလားပြုတ်ကြတော့အလိုလိုပြုတ်ကြတာလားအာရဝါဒထားတဲ့ထားခြင်းကြောင့်ဆွဲလို့ပြုတ်ကြတာလားဆွဲရတယ်ဟောဘုရုပ်ပေါ်ပြုတ်တယ်ဆွဲတဲ့ပုဂ္ဂိုလ်ကဘာကြောင့်လားဒါပြန်ခင်တဲ့ပုဂ္ဂိုလ်ပေါ်မှာပြုတ်ကြတဲ့ခါကျတော့ငါကမျောသမားဒီတိတ်ပင်ကြီးတော်ကပြိပေးကာကမျိုးလုံးလေးရဲ့အထက်မှာသူမြေဆိုင်နေပါဝံတိတ်ပင်ကလည်းပြိဆိုတော့မြုပ်ဖို့ဟုတ်ပါဘူးဒါကြတယ်ပါမလားဒါကလည်းငါတို့ကမျိုးသမားနော်ဟုတ်ပါဘူးဘုရားကလာတာမျိုးလားဒီကကျတော့ကာနာတိတ်ပင်ရဲ့ဒီကမိမိကာနာယူပက္ခဏာကြီးအားကိုးလိုက်တယ်ယူပက္ခဏာဆိုတာကအိဋ္ဌကာနာတိတ်ပင်ဟုတ်ပါဘူးဟုတ်ပါဘူးကံတော်ပြန်အဆွဲခံနိုင်မှာမခံနိုင်ပါဘူး။ဘာမှဥရကံတို့ရဲ့ဆွဲကိုခံနိုင်မှာမခံနိုင်ပါဘူး။မခံရင်တော့ဆွဲတဲ့ပုဂ္ဂိုလ်ပေါ်မှာပဲမြေဆိုင်နဲ့ကပြုတ်မကြဘူး။ဟုတ်ပါဘူး။ပြုတ်ကြတော့ငိုကလေးကိုထောက်တည်ရမရပဲနဲ့နေတဲ့ပုဂ္ဂိုလ်ဟုတ်လား။မြဲလာတာလည်းရှိတယ်လက်ပန်းချီပန်းကလည်းကြာ။အားလုံးကလည်းဆွဲလိုက်ပြန်တယ်ကံတော်ပြန်ဆွဲမရကြုံဆိုတော့အမျိုးကမောလာတာကတစ်မျိုးအဘောကပြီးလို့မျိုးပါမှာတစ်မျိုးဖြစ်လေတော့ကြာ။ခင်ဗျားတို့ဒီမြေသမားလည်းဟုတ်မြုပ်သမားလည်းဟုတ်ပါဒီဒီခန္ဓာအားကိုယ်တာသမားတော်ကြရတာပါယူပခန္ဓာနော်အင်းဒါဖြင့်ဘုရားဓမ္မရယူပခန္ဓာကိုခရီးခင်ကိုယ်မေကြီးအာမကုနဲ့ဟေးပြောတာပဲဘာလို့လဲအိဋ္ဌာတရားပြုတ်ကြမယ်ကွာဟုတ်လားအိဋ္ဌာတရားပြုတ်ကြမယ်ဆိုရင်ယူပခန္ဓာအားကိုယ်လို့တော်ကြပါမယ်တော်ပါဘူးဒါကြောင့်ဒါကဓမ္မတွေမှာခန္ဓာငါးပါးရှိတာအရှင်းရှားနော်မိမိယူပက္ခဏာကိုအာမိမိကလုံးချောက်ပဲပဲကိစ္စမရှိပါဘူးကိုပြောနိုင်တယ်ပို့နိုင်တယ်ပြောနိုင်တယ်ပြောနိုင်တယ်ပို့နိုင်တယ်ပြောနိုင်တယ်လာနိုင်တယ်လို့အာကိုလိုက်လို့ရှိရင်အဲတော်ရရကြတော့အိဋ္ဌာရောက်မှာဘူးမရောက်ဘဲနဲ့မှာလားရောက်တဲ့အခါကျတော့အာကိုလုံးရောတော့ဆိုတဲ့နေ့ချင်းငယ်တွေမကြဘူးကြတဲ့အခါကျတော့ငါကမရောကမှမှာเอกานะติเป็นได้ดิเรขันธาก็ไม่เสร็จจานน่ะเนี่ยเว้ยขันธาภิกขุฤกาละเค้าเรียกว่าดิမြုပ်ตมะตัวဖြစ်มาပါပါปรมลาတော့ก็บารมาเนาะจ้ะแล้วขันธาติเป็นได้ดิเรขันธาอาภิเลยจานน่ะอนิจจอาภิเลยอนิจจဆိုတာมันเยอะล่ะมันเยอะแล้วပြုတ်ไม่ได้หรอกจ้ะပြုတ်ได้แต่ขาเยอะแล้วซ้อในปุคคพอပြုတ်ออกมาเว้ยดิช้าเนี่ยแล้วไม่ปยุบมาฮะตนาឧបาทานเนี่ยอาภิยามล่ะดิซ้อในปุคคพอมาแล้วไม่ปยุบหรอกแล้วปยุบပြုတ်ရတဲ့ခါကျတော့ဘုဘုကောလည်းထားရသေးရအောင်မှာရေထဲမှာရှိပါရဲ့လားမရှိပါဘူးမရှိတော့အပေါ်ကကြီးလာရောတစ်ပင်မြင့်မရှိတော့တစ်ပင်အဲ့ဒါတွေကဖြည့်ပြီးကြတာဇာရံတော့ဒကာဓမ္မတို့မျောဓမ္မမှာမြုပ်ဓမ္မဖြစ်ရတယ်မှန်ပါဘူးရှင်းဘယ်လိုနေခဲ့ကြလဲဒါကြောင့်ခြေထဲမှာဇာထဲမှာပညာကြတယ်မျောဓမ္မမြုပ်ဓမ္မမှာဒီပါဠိတော်ကိုရေးတာရေးတာပဲတဲ့သူတော့ပုံစံချပြတဲ့အတွက်ဩတော့လာတာကဒီဘဝကူးလာတာကမျောသမားဒီဘဝကျမှမိမိခန္ဓာကိုအားကိုးလိုက်တဲ့ကအိဋ္ဌခန္ဓာအားကိုးလိုက်တဲ့ခါကျတော့အိဋ္ဌခန္ဓာကိုမမြဲတော့အားကိုးတဲ့ပုဂ္ဂိုလ်မှာပဲအပိခံရတယ်အဖိခံရတယ်ဆိုတာဒကာဓမ္မတွေမသင်ရှားဘူးလားသင်ရှားပါဘူး။အဲဘာဓမ္မဖြစ်သူဩတော့ရောရရှိရဒါကတန်ခါးကတော့နောက်ဆုံးကဘယ်လိုနေခဲ့ရပါလိမ့်မလို့ဆိုတာဖြင့်ယနေ့ကောင်းကောင်းဘုရားဟောတာနဲ့ပေါ်လာပဲဘယ်လိုနဲ့နေခဲ့ကြ။ညောကမြို့ကမဖြစ်နေနေခဲ့ကြ။ဘယ်တော့မှနိဗ္ဗာန်တောင်ကမ်းဖို့မတက်ခဲ့။နိဗ္ဗာန်တောင်ကမ်းဆိုတာဆရာတော်ဝင်ဟောတာ
อเรียกเงินกรมเงินที่อาบมาได้ว่าเดี๋ยวมันยังต่างกันก็พอรู้สิว่าแต่ผู้เกี่ยวใจลาลุ่มเองมันจะได้แต่เวลาเช่นนั้นเราเชิงกุ้งไม่อาบาลิเนี่ยประมาณมีกุ้งอาเช่นนั้นเราเชิงกุ้งไม่อาเนาะแต่เนี่ยเมื่อมามีธรรมะဖြစ်ပြီးတကယ်လားရှင်းကုန်ခဲ့ရတယ်ဆိုတော့ခုနကဒီဝိညာဉ်ဒီစိတ်ဓာတ်ဒီပညာတို့ဘယ်ခါမှမရခဲ့လို့ဒီလမ်းကြီးမြော့ဒီရှောင်းလေးကြီးမြုပ်ပါဒီလိုမျိုးတွေဘယ်ကနေပါလဲ။ဘာတော့ပေါ်လာ။ဒါဆိုနောက်ဆုံးကဘယ်လိုနေခဲ့ရပါလိမ့်။ရောပါပါ။အဲ့ဒါကြောင့်ပဇက်ကဖွင့်ပြီးခင်ဗျားတို့ကဒီဘဝရှိတယ်မလို့တင်လိုက်ရဘယ်ရောဘာလို့ရှိဆိုတော့မြောချင်လို့ကြက်ကြက်ကြက်ကမိခါလာမိမိအာမဘိုးတွေကိုလာကိုမလားဟုတ်ပါဘူးဘိုးတော်ခန္ဓာ၅ပါးအိဋ္ဌတရားမဟုတ်လားအိဋ္ဌတရားဆိုတော့အာဟုခန္ဓာငယ်တရားလားကိုယ့်ဘောပြိမှတရားလားကိုယ့်ဘောပြိမှတရားဖြစ်ပြီးခါလာနေတော့အဟုတ်ဆွဲရင်ဟုတ်ပြီလားမှန်ပါဘူးတပည့်ကျမှန်ပါဘူးဒီလိုရေရက်ခိုင်းနေတယ်ဆိုတာဟုတ်ကဲ့မှန်ပါမျောတာနဲ့မြုပ်တာဘယ်ကြာလိမ့်မှသင်ကြတော့လား
อแก้ขัดจะจันดีนี่จะมาเบลีว่ามาจ่ายถึงจ่ายละก็มาจ่ายได้ไม่จ่ายได้ก็เบลีว่ามาจ่ายเบลีว่าเอามาสิดาโอ้เดี๋ยวตอนดีตรงนี้โหเนี่ยมาเมียนี่ล่ะก็ไม่จ่ายอยู่แล้วส่วนเนี่ยตะกาละบ่หล่าลงเนี่ยเนี่ยละเนี่ยลูกชายอาวุชะละชาวเนี่ยไม่ชะเลยอาวุชะได้အဲဒီနေရာနဲ့ဆက်လာနေဆောင်မခိုင်းလို့အခုတော့လူပေါ်မှာတော့ပြုတ်ကြတာပဲ။ရှင်းလား။အဲ့ဒါဖြင့်ဘုရားဓမ္မတို့ဒီလောက်ဆရာဘုန်းကြီးကပယ်ယူပို့ဆောင်ပေးတဲ့ကာလမျောမှမှန်းလည်းသိပြီ။မြုပ်သမားလည်းဖြစ်တော့မှာပဲဆိုတာလည်းခင်ဗျားတို့သိနေတော့ပေါင်ကန်းဖြင့်ရှာမှပဲဒီ။ဘုရင်လာတဲ့မလာတဲ့လာပါဘူး။နိဗ္ဗာန်ဒီဥစ္စာကောင်းကင်းကြီးဗျာနိဗ္ဗာန်ဒီဥစ္စာမြို့တော်ကြီးဗျာဒီကိုတက်ဖြစ်အောင်လုပ်ကိုဖြင့်လောက်ပါမှပဲလို့ဆိုတော့ဆုံးဖြတ်ချက်ချကြသဘောကျလားကျပါပါအဲ့မတန်ကန်ထူးလို့ခင်ဗျားတို့ဒီဥစ္စာသိရနောက်ကတော့ဘယ်လိုနေခဲ့ရလဲဆိုတော့ခင်ဗျားတို့အခုပေချာပေါ်ပါပြီဘုရားပေချာဟောတာလည်းဟုတ်ပါမလားဟုတ်ကောဟုတ်ပုံရရလားလို့တနည်းမှရှိနေဒီတိုင်းသာမှဟုတ်ပါဘူးကျေရပါရဲ့ကဘာဗြဟ္မတုတ်ကံဖိလိုက်တာနဲ့မြုပ်သွားတယ်။ဒုတိယတုတ်ကံဝေဒနာအားကိုးလိုက်တာနဲ့ချမ်းသာတယ်လေအားကိုးတာနဲ့ချမ်းသာတယ်လေဖြစ်ဖြစ်သူပြုတ်သွားတာ။ဒုတိယတုတ်ကံချမ်းသာတာလေးကိုမရလိုက်တဲ့အတွက်ဗြဟ္မတုတ်ကဒုက္ခဒေါနကတွေနဲ့မြုပ်သွားဘူး။မြုပ်သွားတယ်နဲ့ခဏဒီပြန်ဆွဲရမြုပ်တာလေဒီဘက်ကပြင်းကံလာဆွဲပြန်တော့။ကိုယ်တက်ပြင်ရလေအားကိုးပြီးကလာနေပြန်တော့ပညာလေးရယ်အနိစ္စရောက်တော့ပြန်တော့ကိုကျိုးရင်းနဲ့ပဲဆိုတော့လောင်းပါပဲညုံပါပဲညုံပါတင်္ခါရအာဟုရောဝိညာဉ်နဲ့ကံအာဟုရောကံနဲ့ပြပင်ကြီးပဲတော့ကြရလားအဲ့ဒါခန္ဓာငါးပါးကံနဲ့ပြပင်ဆိုတော့ဘောပေါ့ဟုတ်ပါဘူးကျေလေဘုန်းကြီးဘုန်းတော်ရာကမြောင်းနေတာရောက်ရပုံမှာအာဟုရောပြန်ဒီကံနဲ့ငါးပါးမှတော့ဘာမှအာမကုဘူးဟုတ်ကဲ့ဒါရောကိုနေတဲ့ကုထုံးပါအာရဏာပြေရံနဲ့သူတို့နဲ့သူတို့ပြီလို့ပဲမြို့ဝါရှင်းလားတခါမြို့သွားလို့ရှိရင်ဘယ်တော့မှပေါ်မလဲလို့ဆိုလို့ရှိရင်ငါဘုရားမဟောနိုင်ဘူးကဲတခါမြို့သွားရင်တခါမြို့သွားဟိုဘုရောက်ခဲ့သူဟိုကတော့ဒါရမတို့တခါမြို့သွားရင်ဘုရားကဘယ်တော့ဘွားလိမ့်မယ်ဆိုတာငါဘုရားမဟောနိုင်ဘူးဘယ်တော့ကြောက်ကြောက်ပါရောက်ရအောင်ကောင်းတော့ကိုပေါင်ကန်းရှာကြပါတော့ဒီကရေချောင်းကြီးကတော့မျောတယ်ပေါင်ကန်းတော့တက်မြောက်တယ်ဘယ်လိုင်းပဲလေပဲကြီးရမှာဘယ်ဒီရေမှာဟုတ်လားမနှိမ့်ဆက်နိုင်တဲ့နေဗံပေါင်ကန်းတော့မတက်ဖြစ်သေးကာလပတ်လုံးတော့ဒီများလိုက်မြုပ်လို့ခင်နေမယ်ရှင်းလားဘယ်လိုနေရမှာတဲ့နော်ပေါင်ကန်းတော့ပေါင်ကန်းကြည့်ဒါဖြင့်သူကရေဒီလေးကမဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အဒီလေးကရမှာဒါကတောင်းတန်းတွေ့တာဘိုးရံအဒီကလေးကမရသေးသေးကာလပါလို့တွေ့ပါတွေ့ပါဘာကြောင့်ခမားတို့ဒီလာလေးကြောင့်မတ်တည်ရောက်ပြန်တယ်ဟုတ်လားဒါမလေးကြောင့်မတ်တည်ရောက်ပြန်တယ်ဆိုတော့ဒီကံတော်ကလည်းခမားတို့အခုရောက်မှာပဲအခုမပြောဘူးလားကိုယ်လိုက်တဲ့ခါကျတော့အနိစ္စကံဓာတ်တွေမဟုတ်ဘူးလားပြုတ်ကြပြန်တော့ကိုယ်မင်းကိုယ်ကြီးနဲ့ပါဖြစ်မှပြရလို့ရင်မလာဘူးဒုက္ခနာကိုအနိစ္စကြီးမြုပ်ပြန်ပြီဒါကတော့ကနဥပဒေနဲ့ဆွဲရတာဗျ။မှန်ပါဗျာ။ဒီတော့နေဆွဲရတာဘာနဲ့ဆွဲရလဲ။ကနဥပဒေနဲ့ဆွဲလိုက်တော့ဒါကအားလုံးရှိတော့ဆွဲလိုက်တယ်ဆိုတော့ပေးကြရလား။ပေးကြပါလား။နှုတ်ကနတဲ့ပြန်ခိုင်မာရမခိုင်ဘူးလား။ခိုင်ပါဘူး။ဒါကတော့ဘုရားပြုတ်ကြမယ်။ဆွဲလိုက်ဆွဲလိုက်လို့ပေါ်ပြုတ်ကြတာငကောကမျိုးသမားကတော်သေးတယ်။မှန်ပါဗျာ။မျိုးသမားကြီးကမြေဆိုင်နဲ့ကအပင်မှာပြုတ်ကြတယ်။မှန်ပါဗျာ။တခါကြာမြေရံနဲ့ကပြန်လာပြုတ်ကြတာတော့ဒီပုဂ္ဂိုလ်ကြီးမျောလို့မောလာရတဲ့အချိန်မှာမြေလုံးနဲ့ကြုံလာတယ်ဆိုလို့ရှိရင်ဖြင့်ဒီပုဂ္ဂိုလ်တော့အဖြစ်ဆိုးတာတော့မရှိတော့မှန်ပါဘူး။ငါကပါရမားတယ်။နောက်အားပေးလိုက်တော့မြေလုံးပါပါ။အေးကြာကြာပါရမားရေခင်ဗျားတို့အော်ဒီလိုနောက်တုန်းကဘယ်လိုများနေခဲ့ခိုင်းခဲ့ကြပါလိမ့်ဗျာတိတ်နေဆောင်ပြီးတော့ကောင်းလာရင်းမြင်ခဲ့ကြပါရဲ့လားလို့နောက်ဖျားပွန်းတော့မေ့ကြည့်နားတော့မမြင်ဘူးမျောတာလည်းမဟုတ်တာမြင်တယ်ခေါင်းကရင်းမလားဘယ်လိုဟောလို့မရလားအဲ့ဒါကငါတို့ကဘုရားကိုသနာပြင်းသနာကံနဲ့ရှောင်ရတယ်ဘုရားမှန်ဖြေရမှာပြန်ဒါပဲရင်းရတာ
เออเราไม่ได้กันยังไงอ๋อนกูอ่ะไม่ตีนกูอ่ะไม่ตีนกูอ่ะก็กังๆจ้องเต็มไปลุบิยောက်ล่ะไปเอาหมดเลยตะนาเนี่ยตะนาเนี่ยดียောက်ดียောက်อ่ะแล้วขนาดนั้นแล้วคือมันมีขนาดนี้อ่ะงาก็ไม่ใช่ป่ะใช่ป่ะแต่ว่ากูลูกกูซ่าแล้วกูจ้างมากูเยี้ยจิกูช่างมั้ยกูป่วยมั้ยซะแล้วบากูกังๆอ๋อแล้วก็อันนี้ซะเอ้กังๆสุขเนี่ยธรรมะเลยဒီရတာလုံးမလေးပါနဲ့ပြုတ်ကြမှာကြီးပဲပြုတ်ကြတယ်လို့ချင်းသူများတော့ပြုတ်ကြမှာလဲဆွဲတဲ့လူပေါ်အားပေးတဲ့လူပေါ်မှာပြုတ်ကြမှာလဲဆိုတော့ဒုလုံးထုတ်ပါအဲမြောက်မှာမြောက်ပါမလားအဲဒါကြောင့်ခင်ဗျားတို့ကမြောက်တယ်ဆိုတော့ဒေဇာပိရိကာကနေတော့အဲအမကိုယ်လုံးကအားပေးတဲ့မြုပ်လုံးနဲ့ပဲချိန်ကုန်ရတယ်ဆိုတော့ပေါ်လာကြအဲ့ဒါကိုပြီးတော့မှခင်ဗျားတို့ဒီဩဒီဇသိမ့်မှကောင်းမယ်ဟုတ်ပါဘူးတပည့်ကြလားဟုတ်ပါဘူးဒီဇသိမ့်မှကောင်းမယ်ဆိုတော့မျိုးဓမ္မလည်းမဖြစ်အောင်တဏှာတက်ရတယ်မျိုးဓမ္မလည်းမဖြစ်အောင်ခန္ဓာအာမကုန်ပါဘူးဒီကကြီးနှစ်ချက်လာတယ်မျိုးဓမ္မမဖြစ်အောင်ပါလို့ရမယ်တဏှာတက်ရတယ်မျိုးဓမ္မမဖြစ်အောင်ခန္ဓာအာမကုန်ပါဘူးခန္ဓာကိုအာမကုန်ပါဘူးခန္ဓာအနတ္တကိုအနတ္တတိုင်းခါအာဘာမဆွဲနဲ့ဆော့ပြုတ်ကြရင်မအမှန်တန်ဟောကြံတဲ့တရားပါလားကိုသူအမှန်တန်ဟောကြံတဲ့တရားဓမ္မတွေဒါတို့အမှန်တန်ကလူအကြောင်းသူပြီးခါလာပုံစံနဲ့ကပြပြီးဟောတော့မှကိုဖြစ်ချွေနဲ့ကိုနဲ့ကိုလာခဲ့တဲ့ဉာဏ်ကြီးကိုတခါတော့ညလုံးနဲ့တန်းကြည့်လိုက်တဲ့အခါကျတော့ဩနောက်ကဖြစ်စဉ်ကြည့်ရလို့ရှင်းဖြင့်အတော်ရဆိုကြီးတာမှာလားဆင်းရဲမျိုးစုံကိုကိုယ်မျိုးတွေ့ရတယ်မဆင်းရဲဘူးဒါလည်းရင်းမိတယ်ဒါကြောင့်ရာထာမတွေနောက်ကကိုနေခဲ့တဲ့ဖြစ်စဉ်ကြီးကောင်းကောင်းပေါ်လာဘယ်လိုများနေခဲ့ကြလဲညလာပါဘူးကြောင်ညလာတာကအာနန္ဒကအိဋ္ဌတရားအကုမိမလားဘယ်လိုကြအိဋ္ဌတရားကိုတဏှာဥပါဒါနဲ့ခင်းမိမမိလို့တော်ကြတာတကုတ်ကိုကျန်တဲ့ဒီတိုင်းကကိုယ်ကျန်တဲ့ကိုယ်ကျန်တာတွေကျန်တော့ဗာဒမီတွေအားကိုးရောပြုတ်ကြငါကြီးပဲလို့ဆုံးရရချက်စမ်းပါမှန်ပါမှန်ပါတော်ကြတာရှိတဲ့ဒီစီတွေအားကိုးရတဲ့ခန္ဓာတွေကဤဘက်ခန္ဓာတွေကပဲဒီဘက်ကပြန်လာတော့ပြုတ်ကြငါကြီးပဲဆိုတော့ဘုံရေတုံးချက်ပုံနဲ့မှာပြုတ်ကြငါသာရှိတဲ့အားကိုးရမရှိဘူးမှန်ပါမှန်ပါဆိုလိုက်ကလားဆိုလိုက်ပါအဲ့ဒါကဓမ္မကိုကိုကြောင့်ကိုသိပလားသိပါဘူးသိပြီတဲ့ကိုကြောင့်ကိုသိတော့ပြင်းချင်းပြန်ဘုန်းကြီးအားကိုပြောပြီဒီကဓမ္မတို့မဂ္ဂင်၈ပါးကိုအတိအတိဋ္ဌအောင်လောက်ပါအတိဋ္ဌအောင်မှမလောက်လို့ရှိရင်ပြန်ခင်ဗျားတို့နိဗ္ဗာန်တောင်ကမ်းပေါ်တင်မှာမဟုတ်ဘူးဟုတ်ပြီလားနိဗ္ဗာန်တောင်ကမ်းဆိုတာကဘယ်လိုရေဘယ်လိုလမ်းဘယ်လိုခေးဘယ်လိုဝဲမှာသူကလှုပ်ရှားနေအောင်လုပ်နေရတာဒါပြင်းတရားဓမ္မတို့မြုပ်ဆရာမြဲရာရှိတယ်ရှိပါဘူးအင်းဒါပြင်းတို့ဒီကားလို့ရှင်လုံးမကြိုက်မယ်မလုံးလို့ရှင်နေနေရရောက်မှာမဟုတ်ဘူးပေါ်ရပေါ်ပါလေဓမ္မဖြစ်ကိုကိုဖြစ်စဉ်ကျင်းနာပလားကျင်းနာပါဒီကရေဘက်ကနာကိုလည်းပါဖြစ်တော့ပြုတ်ပါမိစ္ဆာမျိုးပြုတ်ကြတာပြုတ်ကြတာသူ့ဘောမှာတော့ဖြစ်တော့ဖြစ်လို့သူပါလို့ရပြုတ်ပါဒီဘက်ကဝိညာဉ်တခဏအာကိုလည်းကံဒီဘက်ကတက်ပြန်ကိုပြုတ်ပါပြုတ်ကြမှာတော့ပြုတ်ကြရင်ပါခြင်းမှာခြင်းတော့ပြုတ်ပါအဲဒီဘက်ကဒီညခဏအာကိုလည်းပြန်တယ်ပြုတ်ပါအဲပြုတ်ကြလို့မြုပ်ပါပဲဒီဘက်ကတန်ခါတဲ့ခဏအာကိုပြန်တယ်ဒီဘက်ကဝိညာဉ်တဲ့ခဏအာကိုကံမြုပ်သွားပြီတဲ့ဒီဘက်ကိုကဘာတင်ဖြေဆိုမြုပ်ပေါ်မှာပဲမြုပ်ပြီမြုပ်ပြီအဲဒီကတက်လာပြန်တော့လေလူပြေမျောလာပြန်ပြီမျောအဲဒီကတက်လာပြီမျောတက်လာတဏှာငှားလိုက်ကံရေရောက်လာပြန်ပြီရောက်ပြန်ဒီသစ်ပင်တွေ့ဦးမှာပဲတွေ့ပြန်ပါလုံးမှာပါလိမ့်ဆွဲရင်ပါကြုံးမှာမြုပ်ပါဒါချင်းပထမကလေးကမြုပ်နေပြီဗျဒီဘက်ကတော့အပူပြောဓမ္မကြီးလားဓမ္မကြီးကနေနေတော့မြုပ်ပြီးနောက်ကမျိုးုံကြံတော့တယ်ဘယ်ပြောကြရလဲဩဒါဖြင့်တပည့်တွေနေခဲ့ရတဲ့ဖြစ်စဉ်အဖြစ်ကိုကိုကိုကြည့်လိုက်ပြန်လဲအလွန်ဆိုးရတဲ့အချိန်တွေပါလားသူတို့ကကြည့်လိုက်ပြန်လဲထို့တူပဲဆိုတော့ဦးဝင်းတို့
ခုချိန်ဘာရှာတော့ရေးကြည့်ဒီဘာရှာတော့ရေးဘာကန်းဟာရောနော်ဘာရေးကြည့်ပါလဲအဲ့ဘာကန်းရှာတော့ရေးကြည့်တယ်ဆိုညာတော့လေခင်ဗျားတို့တောင်ကန်းကိုပြပေးနိုင်တဲ့ဆရာတို့ကလည်းမလွယ်သေးဘူးမလွယ်ပါဘူးလွယ်ပါဘူးတန်ခါးကိုရတကယ်ပြောရမယ်လို့ဆွညာတယ်လေခဏကနတ်ပြေတော့ပို့ထားတဲ့ဆရာနဲ့ဆိုတော့နတ်ကန္နာ၅ပါးကမြုပ်မှာမှန်ပါဗျာဓမ္မကန္နာမြုပ်မှာအဲ့ဒီဆရာနဲ့တွင်ခင်ဗျားတို့မြုပ်သွားတဲ့ဘွားရောက်မယ်မရောက်ဘူးလေရောက်ပါပါအင်းခင်ဗျားတို့ကတရားဆိုလို့ရှိရင်ဖြင့်ကိုယ်ကမသိတော့ဘာဖြစ်ဖြစ်အဟုတ်ကြီးပဲလို့ခြင်းချင်းခံပလိုက်ပါဘာဟုတ်လားအခုဒီလိုဆရာပြောဟောတော့နတ်ခန္ဓာလည်း၅ပါးဓမ္မကန္နာမြောလာတဲ့ပုဂ္ဂိုလ်ဒီငါးပါးအားမပေါ်ဘူးလားဘယ်ရင်းစက်ခန္ဓာရင်းကိုဗာပြမဲ့ခြင်းညရုပ်ကြတာဘုရုပ်ပေါ်မှာဖြစ်တော့ဆဲတဲ့နတ်ပေါ်မှာပဲဖြစ်တယ်ဓမ္မပေါ်မှာပဲဖြစ်ပြီးဘူးလားပြီးတော့သူလည်းအောက်ကြောင်မြုပ်တာလေဘယ်လိုလဲကြာမြုပ်ကြတော့ဩဒီနေရာဌာနတွေကမြောရမြုပ်ရဌာနရှင်းလားပြီးပါပြီလူလင်နာတွေဝင်လာပြီဗာဆိုရမြုပ်ရအာဟုရရှိရလားရှိပါဘူးဘာရလားဘာပါအေးလာရင်ဒီခါမှတောင်ကန်တက်မရင်တက်မယ်မတက်မရင်တော့ဖြင့်ကိုချိုးကြီးနဲ့ပေါ့မှန်ပါခင်ဗျားတို့ကဟုတ်လားအားလုံးတို့ကမှန်ပါဘုရားပြောတယ်မပြောတယ်ဟုတ်လားဒီလိုခင်ဗျားတို့စမ်းရကြည့်ပါတောင်ကန်တက်နည်းကိုလည်းဆရာကောင်းမကောင်းကဒီလိုတက်ရောက်တယ်မှန်ပါပြောပြမယ်လို့ရှိသေးတယ်ဗျမှန်ပါကျွန်တော်လည်းတော့နေခဲ့ရတာအဖြစ်မြေလိုက်မြေလိုက်ဆိုပြောမှန်းမလားမှန်ပါဘူးဟုတ်လားဒီပြင်ရလို့ပေါ့မှန်ပါဘူးဘုရားတို့သူတို့ပြောနေဆိုအမအစ်စ်တို့ကမြုပ်တယ်ဟဲ့ဒါရှင်းနေတော့ဘုရားလည်းအဲ့ဒီမရောက်ဘူးပြဟုတ်သေးရလားဘယ်နေကြတယ်ကျတော့ကမြုပ်ဆိုတာဘယ်လိုအပယ်လို့ဘုရားဘယ်နေကြပါလဲဘယ်လိုအဲ့ဒီနေရာဘုရားကအဲဒီရင်ရှိလို့ရှင်ကြရခရား၄၅ပါးတဲ့နေရာတော့ကျွတ်တောင်းမနဲ့ပုဂ္ဂိုလ်တွေအမြဲလိုက်ပြီးပဲနေရတယ်ဆိုနေမရညမရဘုရားဘူးဗျာ။ဘယ်နေရာမကျွတ်တောင်းမနဲ့ရှိရလဲတော့တောင်းချင်ရတယ်။မရပါဘူး။အဲ့တော့ကျွတ်တော့ဒီဘုရားဆူဆူပွင့်တာကျွတ်တောင်းခံခဲ့တဲ့အတိတ်ပဲ။အခုကိုယ်တိုင်ညာနဲ့ကြည့်တော့ကိုယ်တိုင်ပေါ်လာ။ပေါ်လာ။ဘာဖြစ်လဲ။ဘယ်လိုလဲ။ဒီလိုဆိုရှာ။ညောင်းမှာမြုပ်မှာဖြစ်နေတယ်ရှင်းလားဗာပြနေရအခုတော့ဖြင့်ဒကာလေးကိုယ်တိုင်တွေ့ရတယ်တဲ့ယုံမို့ယုံပါဘူးဒကာမတွေအားလုံးယုံမလားယုံပါဘူးအဲဒါဖြင့်ယခုချိန်မှာတပည့်တော်တို့ဆရာဘုန်းကြီးကဟောလို့ခန္ဓာ၅ပါးအဲအာမကိုတော့ဘူးအနိစ္စအနိစ္စမှသိမယ်ဒုက္ခဒုက္ခမှသိမယ်အနတ္တမို့ကိုယ်ရဲ့ဆရာအတတ်ရဲ့မရှိဘူးလို့သိမယ်ဆိုရင်ဖြင့်ဒီပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဆွဲပါဦးမလားဆွဲပါပါမဆွဲတော့ခင်ဗျာမခင်တော့မဆွဲမခင်တော့မဆွဲတော့ဥပ္ပယေခင်သာရတဏှာကိုမခင်တော့ဆွဲပြီရဲ့ဆွဲပြီဒါဖြင့်မခင်ညမ်းကြောင့်လဲဒီတဏှာရေကလည်းခန်းပါဒီတဏှာရေကခင်ရေကိုတွေကတော့တဏှာဆိုတာရေပဲမဟုတ်လားအဲ့တော့မခင်တော့ပုဂ္ဂိုလ်မှာတဏှာရေမခန်းဘူးလားမဆွဲတဲ့ပုဂ္ဂိုလ်မှာပြုတ်ပြရရှိသေးရလားရှိပါလားအဲ့ဒါတဏှာရေခံပြီးပြုတ်လို့ပြီးလို့မဖြစ်နိုင်တဲ့အခြေအနေဟာဖြင့်လုံးလုံးမှာပဲရမှန်ပါလားဘယ်ကြီးဘာလို့ရမှာဒီရေနေတရားကတဏှာရေခံအောင်လို့ရမှန်ပါဘုရားကမဆွဲမရကျေသာကျေသာတော့ရရလားမှန်ပါလားတဏှာရေခံအောင်လို့လုံးဝလုံးရမယ်ကာနာသက်ကငါးပဲနော်ဘယ်လိုဆွဲရမခိုင်ဘူးဆိုတော့သိရမသိရဒါကြောင့်မဆွဲပြရဘူးမဆွဲပြဘူးဆိုတာလေတဏှာဥပါဒါမရှိအောင်နေပါလို့ပြောတာပဲဥပါဒါ။ဟုတ်ပါဘူး။ဒါဖြင့်တရားဓမ္မတွေ။ဩဒီတရားဘုရားခင်ကိုရမေကြီးဟောတယ်ဆိုတာတကယ်ကိုကျေးဇူးများတယ်တရားပါလား။ပုဖဝဲမှာကာဏသက်ပင်အကြောင်းနဲ့ပတ်သက်ပြီးကိုရမေကြီးဟောတော်မူတာဒီတို့ရေးတို့ဤနောက်ဤဖြစ်စဉ်လည်းသိကြတယ်။ရှေ့ကိုလည်းဆရာဘုန်းကြီးအကူညီနဲ့တို့ရှိရလေတောင်ကန်းတွေ့မယ်ဥစ္စာဆိုတော့တို့ကိုတို့အကြောင်းဆိုတာလည်းတို့သိရပြီတို့အကြောင်းကောင်းတာလည်းတို့သိရပြီမဆုံးနိုင်ဘူးလားဆုံးပါဘူးအကြောင်းဆိုတာနောက်ကပြန်ကြည့်တယ်ဒကာဓမ္မကမဆုံးဘူးလားဆုံးပါဘူးဒီလိုကြည့်ဟောမယ်တရားကလည်းမိဂံတောင်ကန်းကြီးကိုတွေ့အောင်ယူအောင်တက်မြအောင်ဟောမယ်တရားခင်ဗျားတို့ကလည်းအထုတ်ပြီးပြတ်မယ်ဆိုလို့ရှိရင်မရောက်ဘူးရောက်ပါဘူးအော်တို့တောင်ရရစကမ်းပတ်မယ်တရားပါလားမှန်ပါဘူး
บาลีอ่ะเออตันเนี่ยสกาลตัดฉันดอกกูพระธรรมเลยตนายีข้าวลงตัวจ้ะตนายีข้าวเหมียวจ้ะเลยล่ะกานาติเป็นโกกานาติเป็นมาไม่เอาลงปิดตัดเปี่ยวตัดไม่คายกูตะเพียงกานานาก็อนิจจทุกข์นัตตะชุบโปปิดเปี่ยวตัดว่าจริงไม่คายกูก็ไม่ได้จ้ะล่ะไม่จ้ะဒါကဘယ်လိုလဲဓမ္မလေးရေခမ်းပြီးအာဟုရေခမ်းလည်းလောက်ရလိမ့်မယ်။မှန်ပါဘူး။အာမကိုရိတ်တာမို့အာမကိုရတဲ့အလုပ်ကိုလည်းလောက်ရလိမ့်မယ်။မှန်ပါဘူး။မလောက်ရဘူးလား။မှန်ပါဘူး။ဒီလိုဆိုလို့ရှိရင်ဒီကဓမ္မလေးရေခမ်းရေပြုတ်ပင်ပြည်ရာရှိသေးရဲ့။ရှိပါဘူး။ဒါပြန်ရေခမ်းခြင်းကြောင့်လည်းဒီပုဂ္ဂိုလ်မှာမျောမဟုတ်သေးရဲ့လား။မှန်ပါဘူး။ပြုတ်ပင်မဆွဲခြင်းကြောင့်လည်းပြုတ်ပင်ပြည်ရာလိုသေးရဲ့လား။မလိုပါဘူး။နာမလိုတော့ကြောင့်လည်းမြုပ်သမားဖြစ်သေးရဲ့လား။မရှိပါဘူး။ဒါဖြင့်ရေခမ်းရဲ့ပြုတ်ပင်မပြည့်အောင်ခွန်ကြီးကဟောရမယ်မဟုတ်ပါဘူးလားအမတ်တော်ရေးကြည့်ပါလားဗျတော်တော်မလွယ်ဘူးနော်ရေခမ်းအောင်လို့ဆိုလည်းမလွယ်ဘူးသူပဲကြီးမစိုးရအောင်သူတို့ပြောလို့ပေါ့မလွယ်ဘူးမလွယ်သူအတင်းဆွမ်းနေတာဘယ်တော့မှလည်းအတင်းဆွမ်းနေတာရံလဲပြန်မှသာသိတာလေဟမ်အရင်လည်းများမတဲ့တဲ့အချိန်မှဖြစ်စေမောင်ညာမှာရင်မတဲ့တဲ့အခါမျိုး"အိုးဘုရားကိုရကိုကိုကိုအားကိုးတယ်အမခန္ဓာ၅ပါးတခါလေးကိုလိုက်မယ်ဆောက်ရည်လိုက်မယ်အစရှိနေတဲ့ကိုကိုကိုအားကိုးမယ်ဆိုတဲ့အလုံးကြီးကမလာရဘူးလားဘုရားကြီးဆက်ရမှာတော့ဟုတ်လားဘုရားလည်းပဲရှင်တော်လည်းနှစ်ခါနဲ့ကောင်းတယ်ပဲစိတ်နဲ့ပဲယုံနဲ့နာမစိတ်ရှိနေတာပဲဘုရားအောင်မှမကြဘူးအစရှိနေကိုခန္ဓာ၅ပါးခန္ဓာသဘင်ကမှအတဲဆဲတယ်ဒီမှာမြောက်မှာတော့ကိုယ်ကမြင်ရရမြင်ပါဘူးအဲ့ဒါဘယ်ကံမြင်တာလဲဆိုတော့အဝိဇ္ဇာတို့အုပ်ချုပ်ပြီးဒေါသနဲ့ကြီးလာတဲ့အခါကျတော့ကာမသက်ပင်ကိုအတဲဆောမယ်ဆိုတဲ့စိတ်ကိုပြောတာပဲမှန်ပါဘူးပြောဘူးလားပြောပါဘူးပြောတယ်အဲ့ငါတွေမှာလည်းထုတ်ပြီပဲယောက်ျားတွေမှာလည်းထုတ်ပြီပဲဆိုင်ရဆိုင်ရအားကုန်လုံးရှိကြရှိပါမရှိဘူးရှိပါအဲ့ဒါပစ္စည်းအားကိုရပစ္စည်းရုပ်ဓမ္မမှန်ပါဘာတို့ပဲနော်မှန်ပါဘူးမောင်နေမရေအားကိုရကာနာပါဘာလဲဒီနေ့ရေအားကိုရကာနာပါဘာကာနာတဲ့ပင်ဆိုတာအိဋ္ဌာတရားတွေကိုပြောတာဒါပြန်အကုန်အိဋ္ဌာဖြစ်မှခမားတို့ဒီပြုမမြုပ်မယ်မှန်ပါဒါကြောင့်ဘုရားကသဗ္ဗေသင်္ခါရအိဋ္ဌာလို့ဆိုတာဟာဥပ္ပကြီးဟောလိုက်မဟောလိုက်ဗျာဘာလို့လဲဒီအိဋ္ဌာမှန်သိနေတော့သူတို့အာမကိုတော့ဘုကွာမှန်ပါအာမကိုရင်မြုပ်เสียရရှိသေးရလားမရှိပါဘူးမြုပ်เสียမရှိလို့ရှိရင်ဒါကဓမ္မတွေအာမကိုတာဒီမခင်လို့အာမကိုတာဟုတ်လားမကျန်မှုဆိုတဲ့ကတနာရှိသေးရလားမကျန်မှုဆိုတဲ့ကတနာခံပြီအာဟုမှုဆိုတဲ့ကောကဒီကနာငါးပါးကိုမခိုင်မှန်းပြီမခိုင်မှန်းပြီတော့မခင်တာရဲ့မခိုင်မှန်းပြီတာရဲ့ဒီနှစ်ခုကိုအရေးကြီးမခင်လို့ရှိရင်ဒီအရမတွေဘာဖြစ်သလဲတနာပြီမခိုင်မှန်းပြီရောအနိစ္စမြင်တယ်ဘာကြားမခင်လို့ရှိရင်ကနာရေခမ်းမခိုင်မှန်းသေးရင်အမေလားအိဋ္ဌဒုက္ခနာတာကုမြင်တာလေဒုက္ခဒိဋ္ဌာလို့ကောသိနေပါလားမြင်ပါလေတဲ့ဒီပင်ဆွဲတော့ကိုယ်ပေါ်သိမှာကိုယ်ဒုက္ခရောက်မှာဆိုတော့ဒုက္ခဒိဋ္ဌာတွေကမသိပဲဘူးလားသိပါလားအဲ့တော့ဓမ္မတွေဒါလည်းကမွန်တွေရောအကုကိုလိုသေးလားလိုပါဘူးယောက်ျားတွေကလည်းကိုယ်ကိုယ်ကိုယ်ယောက်ျားပဲကွာလို့မန်တက်ဆဲရှိသေးလားရှိပါဘူးသိကြည်သာမလားခန္ဓာငါးပါးပါသိပင်နဲ့ကိုယ်ကမျောသမားဖြစ်ရတယ်ဆိုမျိုးသမားဖြစ်ချင်လို့ယောက်ျားကလို့ကောင်းကြိုက်တာပဲမှန်ပါပါရင်းကြီးကကောင်းကြိုက်တဲ့ပုဂ္ဂိုလ်နဲ့ကြည့်လို့ရှင်နှုတ်ချင်လို့ကြိုက်ကြပြီမဆဲတော့ဘူးလေဆိုတော့ကအဲ့ဒါကိုတရားပြရခင်ဗျားတို့ခန္ဓာကိုယ်အားကိုးတဲ့ပုဂ္ဂိုလ်ပေါင်းမှာဖြင့်မမြန်လို့အားကိုးတာလေရေတော့မြင်လည်းမရှိရေစားထားလို့လေဟုတ်ကဲ့ဒီဒီတက္ကရာဘယ်လိုဆဲဆဲမြဲရမြန်လေးလားအင်းပါပါအဲ့ဒါကဓမ္မတို့ဆဲတဲ့ပုဂ္ဂိုလ်ကအမားတော်ဘုံအခြေဆုံးမြုပ်ချင်လို့ပဲမဆွမ်းနိုင်ဘူးလားဆွမ်းနိုင်ပါဘူးအဲ့ဒါဘယ်သူကတိတ်တိတ်ပြောပြောငါအာကိုနဲ့အာကိုလို့ပြောပြောမယုံနဲ့မယုံနဲ့ခါရဲကုန်ပိတ်နေတယ်ခင်ဗျားတို့ရင်းနေလားဘယ်လိုပြောပြောတမန်ပြောလို့ရှိရင်လည်းဘုရားရဲ့တရားတဲ့ကာဏသက်ပင်ကတောင်းပြောနေပြီလို့မှတ်ထားဘုရားရှိလားအဲကာဏသက်ပင်ကတောင်းပြောနေတာမြုပ်တာကြည့်ခြင်းလို့ဓမ္မရဲ့ဒီလိုဖြစ်သေးတာတမန်ပြောကြလားမှားရသေးတော့ဟုတ်ကဲ့လားတူတူကြကြစမ်းရမှာဥည်ရေမှန်ပါဘုရားကိုတိတ်ခေကုန်ဘ누구ရှိနေလို့ဘ누구အားကိုနေရတယ်ဆိုလို့ရှိရင်ပြင်သာတခါတည်းတဲ့န
นิสัยขึ้นแล้ววิบังก็ก็อากุครับก็จะล่ะตนาเนี่ยทํามาอุ้มล่ะครับตนาเองก็เชื่ออากุล่ะกูเนี่ยครับเอาล่ะเอ้อตนาเองก็ไม่ทําอากุลงมาแล้วขึ้นได้ขึ้นได้นิสัยก็ได้ขึ้นได้สรุปมีธรรมะชื่ออุ้มมั้ยครับเออธรรมะนี่ชินน่ะล่ะชินน่ะก็ได้ชินน่ะตรงญาณธรรมะนี่ก็ได้ลงออกมาเว้ยရှင်းမလားဘာလို့ວ່າမှာမြေသမားမြေသမားမဖြစ်အောင်လို့ວ່າနိဗ္ဗာန်တန်ကံတော့တက်နေအောင်လို့ວ່າမြေသမားမြေသမားဖြစ်မှလွတ်၍နိဗ္ဗာန်တန်ကံတော့တက်နေအောင်ကြိုးစားမှသာလင်းဥပ္ပါဒိခံလို့မလားဒါပြန်ဒီပြီထအောင်လို့ဥပ္ပါဒိပဲလို့ວ່າဒီပြီမနေပါဘူးဒါဒီပြီမထိုက်ကြရတာပါလားစိတ်တို့ပဲလို့နေရမယ်ဆိုတော့ပေါ်လာပေါ်ပါလားပဲလို့နေရမြေသမားမြေမနာမြေမမှာလည်းဘယ်ရက်တာရှိတော့မြေမဒါကြောင့်ဒီမှာသဲနှုတ်နေအမြဘုရားဆိုတော့ဥပ္ပါဒိဘုရားကမလောက်တော့မရှိဘူးဘာလဲကြောင့်မတွေ့ပါလိမ့်မလို့ဆိုတော့ယုတ်ကမတေချာနေလို့ဘောရေလားအဲဒီတခါမဟုတ်ရင်ကျနောက်ကျန်တာတဲလုံးဘုရားတွေလည်းတွေ့ရမြင်ရလားအဲ့ဒါအခုပြောနေတာခင်ဗျားတို့အရင်မရှိပါဘူးနောင်ဒုက္ခသင်္ခါရပြီးငရဲတဲ့မှာအချိန်ကုန်ပြီးဒီကလာနေရတဲ့မှာအဲ့ဒါမှကိုချုံးနဲ့ဆက်မှန်ပါဘုရားကြားလားဒါဖြင့်ယနေ့ခင်ဗျားတို့ဘယ်ရောက်ကြိုးစားရမလဲဆိုတော့ပေါ်လာပါဘုရားဟမ်နေပါတော့အဲဒီကံတန်ကောင်းတော့တက်မရအောင်ဆိုတော့အဓိပ္ပာယ်ထောက်ရှိအောင်ဘုရားကြီးကြိုးစားဘလောက်ရေးကြည့်တယ်ဆိုတာဒီလေးကပေါ်လာပါဘုရားဘုရားနေရာကြားလားဘုရားဟာဘာဖြစ်မှာလုံးကြဒီဘက်ကတော့ကြောက်ရည်လို့ရလဲပါပဲမလို့ဒီမှာခင်ဗျားဒီရားမှာမတက်နေဘူးဆိုလို့ရှိရင်ဖြင့်မြေကမတခါဖြစ်မှာပါမြေကမပြီးလူကမတော့မှာမတော့ဘူးကမြေကမခင်ဗျားတို့လူတွေတဲ့ဒေါနာဒီရားတွေကညှောပေးလိုက်ညှောပေးဘူးလားညှောပြီးရောက်တာဘုရားကျတော့ဒါတွေကဒေါနာဒီရားတွေကကိုယ့်ကိုယ်ကိုအားကိုးဆိုတဲ့ခန္ဓာငါးပါးအားကိုးလုံးကလာမလားမလာဘူးလားလာနေဦးမယ်တပည့်ရလားအဲ့တော့ဒီဘုရားလောကလေရှင်နောက်ဘုရားနာပါဖြစ်မှာတုံးဆိုရင်လည်းဓမ္မတွေဖြေရပါဖြေရပါဘာဖြစ်လဲဓမ္မတွေဖြေရနောက်တုံးကလည်းဘယ်လိုနေခဲ့ရလဲဒီကအစ်ကိုတို့နဲ့ပြောနေရလို့ရှင်ဘုန်းကြီးကတရားရှင်နဲ့ဓမ္မဆွေးနေမှာမပြောဘူးဆွေးနေမှာနဲ့ဆွေးနေမှာလို့ကိုယ်သူမပြောချင်ဘူးညောမှာမြို့မှာဖြစ်တယ်ကပြောပြရတယ်လို့ဆိုတော့ဓမ္မတွေရေးမိဘူးလားဒါဖြင့်ဒီနေ့ဗာရေးကြည့်တော့နိဗ္ဗာန်တန်ခါးညောက်ဖို့ရည်ကြည့်နိဗ္ဗာန်တန်ခါးကိုဘယ်လိုဖြစ်မှရောက်နိုင်ကြုံဆိုတော့ခန္ဓာငါးပါးပြန်စားနော်ဒုက္ခကြီးခန္ဓာငါးဉာဏ်မိတ်ကဘယ်နှပါးပါလဲ၅ပါးမေဒုရမိတ်ကဘယ်နှပါးတောင်းမေသမာဓိမိတ်ကဘယ်နှပါးအဲအဲ့ဒါကိုခင်ဗျားတို့ပြည့်စုံအောင်လုပ်ပါဒါဖောင်ကြီးဖြစ်တယ်ညောဒါကမေကံဖောင်ကြီးဆိုတော့ပေါ်လာ။ဘယ်လိုလဲဘယ်လိုကြီးဘယ်လိုဒီရမဒကာရမတို့စုပ်လို့ရှားလို့တိုက်ချက်နိုင်တဲ့ဆိုင်ရတိရှိရလား။ရှိပါတော့။ဩော်ဒါကြောင့်မေကံဖောင်ကြီးဖြစ်ဖို့အတော်ကြီးကြီးပါ။မှန်ပါပြီ။ဒီမေကံဖောင်ကြီးနဲ့မှနိဗ္ဗာန်တောင်ကန်းကိုရောက်မှာဘူး။မှန်ပါပါ။ရှိရမလား။မှန်ပါပါ။မေကံဖောင်ကြီးမရှိပါနဲ့လေနိဗ္ဗာန်တောင်ကန်းရောက်ဖို့ဒကာရမတွေလွယ်ကူပါ့။မလွယ်ကူဘူးလို့ခဏလေးရောက်အောင်ပါ။မှန်ပါပါ။ဘုရားကနာမကုန်သေးပဲကိုကြီးမပြောရဘူးကျွန်တော်ရေရောမဲ့ကနှစ်ဖြာမှာတရားပါဘုရားဟုတ်ကဲ့မပြောလို့ရှိရင်ရောက်ပါဒါပြန်ဒကာရမတို့ခင်ဗျားတို့ဘာမှအာမကုန်နဲ့ဒီမဲ့ကန်ဖောင်ရခင်ဗျားတို့အရေးကြီးပြီဘုရားကြီးကလည်းဘုရားဘုရားရောက်ရေးကြီးပါဘုရားကဘယ်လိုကနာရေမျိုးဆိုချက်တော့ပြီးထွက်တော့မှာမှန်ပါတော့ပဲဘုရားဟုတ်ပါပါအေးဒါကြောင့်မဲ့ကန်ဖောင်စီးမိအောင်ศีลเนี่ยอ่ะตะการะมะนี่กูไรจ้วยได้ศีลไปเลยมั้ยครับกูไรไม่จ้วยได้นะครับศีลไปหมดครับแต่เพียงว่าในเนี่ยแม่กันผ่องน่ะไม่ผิดผิดอย่างเลยครับมามาครับว่าเอาไว้ละลงไม่ผิดผิดอย่างเนาะไม่ผิดเลยเช่นเค้าเนี่ยกูจ้วยได้ครับแต่ถ้าว่าเพียงครั้งละเสียได้ยังเดี๋ยวมาดูมาเอาล่ะนะครับนะกูมุยังไกลอย่างไม่ออกเลยล่ะนะครับนะก็ไปละได้แล้วนะไม่กันทางอะไรดีกว่าไม่ชินอยู่ชินได้ไปได้เสียงนั้นไม่ด้วยครับว่าจริงครับกูก็เลยชินไม่เอาไม่หลุดอ่ะครับชินไม่เอาเลยอ่ะไม่ใช่กูฉะนั้นเพียงเค้าเรียกนะกูหมู่ใต้ไม่เปลี่ยนเลยอ่ะไม่ได้อ่ะเลยล่ะนะกูหมู่ส
าชุรอเกรมารุจังเกราเมียรมานุกมาเผยละนะจังเกราเมียรมุละเลยจังเกราเผยละกิริเวดีดีนี่ไม่ใช่หรอกครับครับเนี่ยเลยที่เจ้ามาเผยละกาเลยกูเป็นนบาติอามาไว้เออละถ้าที่เดียวที่จะมาเข้าไปอ่ะงั้นดินักบวชจะเลยชิงกว่านักที่ปีนักบงจ้องสอดแล้วบงบอกวิริกาละมันเลยก็เลยสุดเลยชิงเนี่ยท่านจะรู้ไปส่งให้ก็ไม่รู้ฉะนั้นนักเนี่ยกว่าก็ไม่ใช่ครับนักเนี่ยนักงานอาโกวิริกาตุนน่ะสมมติเลยอะเออนักสมมติอะไรอสัชิอาโกวิเคยมั้ยเนี่ยสุดเลยจะกว่าแล้วตรุตไล่ตาส่วนหรอล้วยล่ะเออนักเนี่ยมีเดี๋ยวมาไปได้ละเจ้าจ้ะครับแต่ว่านักเรียนยักษ์ก็ก้าวล่ะเลยสออธิบดีไทยน่ะยောက်อยู่สิผู้ว่าสิครับสิสิจ้ะครับอธิบดีไม่ใช่คนน่ะยောက်เองเนาะไม่ใช่ครับจึงไม่ใช่รู้สึกว่าบ่ล่ะจึงไม่ใช่รู้สึกว่าเลยลงๆไม่ขึ้นไหนในเนี่ยบาครับครับตะบะจ้ะล่ะดีกว่าเชิงมาไปครับครับลงๆก็นักเรียนยักษ์มาก็ระวังดีโหเฮียဒီကမှာပါလို့ရှိရင်ဥပဒေတော့ခင်းမှာဟုတ်ကဲ့ကျွန်တော်တို့ကဒီကပါရင်လည်းရတယ်ပြောတာရှင်းရအောင်လားဓမ္မကဒါဖြင့်ရှေ့ခင်ဗျားတို့ဒီဘာများဖြစ်ခြင်းသေးတော့ဘာဖြစ်ခြင်းနော်ဘာမှဖြစ်ခြင်းမျိုးဆိုတဲ့အိဗေယမနာရှင်းပါတယ်မျောဓမ္မမျိုးရှင်းလို့ပြောဖြစ်ခြင်းတဲ့ပုဂ္ဂိုလ်မှာမျောဓမ္မမျိုးမှာပဲရှင်းမလားဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကလည်းမျောဓမ္မမျိုးပါတယ်တဲ့နောက်ဆုံးကမူတိုင်းပဲပထမပြန်ဖြစ်ရမယ်ရှင်းမလားဒါဖြင့်ဒီမကင်ဟာဘုန်းကြီးနေတိုင်းပြောနေတယ်ဥပဒေကရှုတော့မှနာပါပြည့်စုံတော့ရှင်းပါဒါဖြင့်ခင်ဗျားတို့ဒီရှုတော့မှတော့ဖြင့်ငါးပါးပဲရမယ်ဆိုတော့ဒီငါးပါးဒီအဓိမပါဘူးမပါဘူးပါလားအဓိပညာလို့ဆိုရရတယ်မရဘူးအဓိစိတ်ဓာတ်လို့ပေါ့မရဘူးသမာဓိကိုဗျာနော်မရဘူးလေဒီကိုတက်လို့မရဘူးဒါပြန်ဒါလောက်နဲ့သိချရပါလားလို့မေးသိပါဘူးအဲ့ဒီ10ပါးဆိုတော့မှဒီ3ပါးတို့မာရီကိုဗျာနော်ပြီးပြီဆိုတော့သူကဒီဘက်ကအမှဒီ3ပါးဝင်လာမှသိချရပါလားရှင်းရပါလားဒါပြန်ဒီကမဲ့ကံမာရီမဲ့ကံပညာမဲ့ကံဆိုတော့မဲ့ကံ10ပါးစုံမှုပါချက်တို့ဤနိဗ္ဗာန်တောင်ကံကုခဖွေရာမဂ္ဂင်၈ပါးရင်သာတော်၎င်းဖောင်ကြီးတော်၎င်းကိုပဲရတာပဲမဆုံးနိုင်ဘူးလားဒါရင်မြုပ်ဆရာမျိုးကြီးရာဓမ္မတွေရှိသေးလားမရှိပါဘူးဒါဖြင့်ပထမဖောင်ကြီးရှင်တဲ့ရှင်လုံးရတဲ့ခါတဲ့ဆံတော်ဖြစ်ဘူးဖြစ်ပါမှာဖြစ်ပါမှာအဲနောက်လုံးတကားနောက်လုံးတကားမရှင်းရပဲဘူးလားရှင်းရတယ်နောက်မှအသေးသေးနဲ့တွဲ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 ယူသွားလို့ရှင်းပြောရရင်ရှင်လုံးပြည့်ပဲဘူးလားပြည့်ပါအဲ့ဒီရှင်လုံးပြည့်တဲ့ခါကျတော့မှအဲဖောင်ကိုယ်ပိုင်ရှိပဲဆိုပြီးကလာသူကဆံပောင်သက်သက်မျောမှာမဟုတ်ဘူးသဘောကျလားဘာဖောင်မလေးဆံပောင်သက်သက်ကတော့မျောမှာမဟုတ်ပါဘူးဒါဖြင့်ဖြစ်လို့ဒီနေ့ဒီအောင်မရှိသေးကာလပတ်လုံးဖြင့်ကိုထုံးကြီးသိကျတဲ့ရှာကိုမနေနဲ့ဘူးမှန်ပါလားတော်ပါလားမတော်ပါဘူးသိကျတဲ့ရှာမနေနဲ့လေဓမ္မလေးမှန်ပါရှင်ရှင်ရွှေရောက်မြုပ်မှာသိင်ကြီးရဲ့သိင်ရမျိုးမဲကျွတ်တာရှိတော့ဘာပူဇော်ရှိတယ်ဘာပူဇော်လို့ရောရောလို့နေမှာဟုတ်လားဘာပူဇော်ရင်မဟုတ်ပါဘူးတရားဓမ္မတွေရွှေကိုခင်ရွှေကြောင့်မြုံမှာပဲသူကလာတဲ့ပြင်ကိုတရားတွေဣစ္ဆာတော်မဟုတ်လားကောင်းပြီဒါဖြင့်ဓမ္မတို့ဘာကိုရမလို့မဟုတ်ဘူးတဲ့နိဗ္ဗာန်တန်ခါအားကိုတော့နိဗ္ဗာန်တန်ခါဘာရောမဟုတ်ဘူးမဟုတ်ဘူးတော့ရောက်မှာဖြစ်တော့ကျေတော့ကိုယ်ပိုင်ရှိဖို့ကပါပါလေမဟုတ်ဘူးမဟုတ်ရင်ကိုယ်ပိုင်ရှိဖို့ဒီမဟုတ်ရင်လည်းတဲ့သူလဲရှင်ပြောလို့မရဘူးလားဗျာမရဘူးဗျာဥပ္ပတ္တိဘယ်နဲ့လဲကိုယ်ကပါဘယ်ကဆင်းရမှာလဲဓမ္မတွေအားဒီကျွန်တော်အရင်ကမင်းမယောက်ရှိတယ်မောင်ရှင်ပြောပါမယ်လို့ရကြားလိုက်ဆိုလို့ပေါ့မရဘူးအားကျွန်မဆင်းမှမယ်ဆိုလို့ပေါ့ပြောမလားအဲဘာလို့ပြောမလဲဘာမဲ့ကံ7ပါးဆိုတာလေအလိုလိုပေါ်တဲ့တရားလားတဲ့တရားဓမ္မတို့ဟုတ်လားဆရာကောင်းမကောင်းရှိရနီးရပြီးဒီကလာကိုယ်တိုင်ကြိုးစားမှပေါ်တဲ့တရားလို့သိချင်မှဆရာကောင်းမ
มาสิเนี่ยก็ตื่นน่ะป่ะครับโกเรนเจอแล้วก็ตื่นน่ะเอ้ยตื่นขึ้นเนี่ยปี่สมัยอ่ะครับธรรมมาสิก็เนี่ยก็อย่าว่าบาเรนัมเบอร์1โกเรนเจอแล้วก็เอ้ยตื่นน่ะนี่ตาขะเนี่ยรู้လဲလဲထားကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ဘယ်နည်းနဲ့မှဒီဖောင်မဖြစ်ဒီဖောင်ဖြစ်လို့ရှိရင်နိဗ္ဗာန်တောင်သားမတတ်နိုင်မှန်ပါတတ်နိုင်မှာမဟုတ်မတတ်နိုင်လို့ရှိရင်ဖြင့်ဖောင်လည်းမရှိကာလမတတ်နိုင်ဖြစ်နေတော့ဩတို့ကျိုးရကမျိုးသမားမျိုးသမားပဲဒီလိုပြန်ရတခြားရဆယ်ရှိတဲ့ရှိပါဘောကလားဒါဖြင့်ဒါကမှတို့မိခင်လောက်လုံးမှာပဲရမယ်လို့ဆိုတော့လောက်တာလောက်ပဲတော့မိခင်မလောက်လို့ရှိရင်ဖြစ်ကုန်မဖြစ်ဘူးဆိုတော့ပေါ်လာလားပေါ်လာတော့ခင်ဗျားတို့စိတ်ကိုဟောလို့ရှိရင်လည်းဝေဒနာပါတယ်ဝေဒနာဟောလို့ရှိရင်လည်းစိတ်ပါတယ်ဆိုတော့ခင်ဗျားတို့တဏ္ဍာနိုင်ဟုတ်လားလောဘစိတ်လည်းလာခြင်းလာမှာဖြစ်ပဲဒေါသစိတ်ကမောဟစိတ်ကလာခြင်းလာမှာပဲလောဘဆိုတာလိုချင်တာဒေါသဆိုတာသူကမုန်းထားတာမောဟဆိုတာကစိတ်လွဲ့နေတာရယ်တန်လျက်ရှိနေတာရယ်ဒါမောဟမောဟကနှမျိုးလေးရှိပါစိတ်လွဲ့နေတာလည်းပါလားမောဟစိတ်လွဲ့နေတာလည်းမောဟပဲကိုယ်လုံးနေရဲ့လို့ဟုံးမဟုတ်ပါမလားလို့တန်လျက်ရှိနေတာရောမောဟအဲ့ဒါမောဟအဲ့ဒါလောဘပေါ်လဲခင်ဗျားတို့တိတိရှိပဲလို့ဆရာဘုန်းကြီးကတိပြလိုက်လောဘဟာရခုပေါ်မှာပဲပေါ်လဲရှိတယ်ချမ်းဉာဏ်မှာပေါ်ဘူးဘယ်မှာပေါ်တော့အဲ့ဒါတို့ပါလေကတိတိရှိပဲအဲတိတိရှိကသူကအိဋ္ဌဖြစ်မယ်တဲ့သူကမက်ကဆိုတော့မက်ကန်လာဖြစ်ခေါင်းငါးခုလာဖြစ်လားငါးလုံးနဲ့ခေါင်းတော့လာဖြစ်လားဒါကလမ်းရေခရက်တော့မခံနိုင်ဘူးခံနိုင်ဘူးအနမောလားဘာကြဲ့လဲမခံနိုင်ရဲ့ဆိုတော့ရှင်းလင်းပြောလားမမြန်လို့ပေါ့သဘောကျလားတောင်းလေဒါဖြင့်ငါးလုံးတွေလေးနဲ့လေဘုရားဓမ္မတွေကတော်တော့ပြီးတော့လုံးနေနေအိုးဟုတ်လားအောင်ရှင်းမဖြစ်သေးဘူးခိုင်လောင်ကျိုးရပါအောင်ဆိုတော့ကိုလေတိုက်တွန်းရပြန်တယ်ဒီကတည်းကမတိုက်တွန်းရရပါမရပါဘူးတော်တော့သိပေါ်လာပါလို့ကြမ်းလားသူလည်းအိဆာပဲလေရှိပြည့်ရှိပြည့်တဲ့ခါကျတော့ဘုရားဓမ္မတို့ခေါင်းကလောဘစိတ်ပေါ်တော့လည်းမလုပ်ခဲ့လေဖြစ်ဖြစ်ရှုလိုက်တော့သူကဖြစ်ပြအိဋ္ဌာဖြစ်သွားတော့သူကမိုက်ကဖြစ်သွားတော့လောဘသဏ္ဍာန်ရောဟုတ်လားဥပါဒါလာပေးရလားဘုရားရောဘုရားဘုရားမှာလာတော့ပဲဆိုတော့မျိုးဓမ္မရောဖြစ်သေးရလားဖြစ်ပါဘူးဥပါဒါရဲ့အိဋ္ဌာမှုအာမဂုရဲ့ဝိညာဉ်ရဲ့ခန္ဓာဟုတ်လားသင်္ခါရခန္ဓာမှုအာမဂုရဲ့ရှိသောရောက်နေသူကပြုတ်ကြရဲရလားမကြပါဘူးမကြတော့ဘုရားဓမ္မရဲ့သူ့အိဋ္ဌာရှုလိုက်တဲ့အတွက်သဏ္ဍာန်ရောမခံဘူးလားအားလုံးရရှိရတာရှိပါမရှိရတဲ့ပြုတ်ကြရရောမရှိပါမရှိတော့တဏှာလည်းခံပြုတ်လို့ကြလို့ပြည့်ကြရလည်းမရှိဘူးဝင်မှန်ပါရှိသေးရလားမရှိပါဘူးအဲ့ဒီလိုမရှိတဲ့အခါကျတော့ဘာရှိတော့လဲဆိုတော့ဒီကတဏှာရေကလည်းမရှိသဘောကျလားအာမဘောတော့ကြောင့်ပြုတ်ကြမဲ့တပ်ပင်ရောမရှိပါဘူးမရှိတော့အခုဘာရှိနေတယ်ဆိုတော့ဟောင်းမရှိဟောင်းပါဟမ်မာရီတဲ့မရှိရေမရှိဟောင်းကိုယ်ရင်ရှိဟုတ်လားဘုရားဓမ္မတွေအင်းရုပ်ပင်လည်းမရှိဘူးတဏှာရည်လည်းမရှိဘူးဆိုတော့ဘာရှိဟောင်းမရှိဟောင်းမရှိတယ်ဆိုတော့ခင်ဗျားတို့ဂုံးတော်ခုကိုစရရမရောက်ဘူးလားရပါဘူးဥရရေခုကိုမရောက်သေးဘူးလားရပါဘူးရေဝန်ခံလို့ဘူးလားအေးတဏှာပြီးသေးရလားမပြီးတော့အခုဘာရထားရအောင်ကြီးကဖောင်သေးလားအဲဖောင်သေးဆိုတော့လိုင်းကြီးမခံနိုင်သေးဘူးပေါ့ဗျာဟုတ်လားဟုတ်လားဘာဖြစ်လဲတော့ဖောင်ကြီးမရှိဘူးအဲမကင်ဆုံးမလားမဆုံးသေးတော့ဒကာဓမ္မတွေကမှတ်လဲအဲရုပ်ဆက်ဒီလိုင်းကြီးတွေမခံနိုင်သေးဘူးလောဘလိုင်းဒေါသလိုင်းမောဟလိုင်းတွေတကယ်တိုက်လိုက်မှဆိုရင်ခံမှာခံမှာအဲဒါကြောင့်ဖောင်ကြီးဖြစ်အောင်ခင်ဗျားတို့ကြိုးစားဖို့မဆက်ရဘူးလားတဲ့ဒေါသခင်ဗျားတို့ကဏ္ဍဖြစ်ပြန်လဲပါလို့ကြာမှာဖြစ်ပြရှိတော့ကြာဒုတိယနေ့ဆက်ပြောရတဲ့ခါကျတော့ဒေါသနာကဒေါသပရိဒေဝဆိုတဲ့ဟာလေးလာသေးရဲ့မလာတော့ဒကာဓမ္မတွေသစ်ပင်မပြီးသေးကြတယ်ဒေါသပရိဒေဝမလာဘူးဟုတ်လားအဲ့တော့ရေလကံသစ်ပင်လည်းမရှိဆိုတာတော့ကြာဒါလေးကိုပိုင်ရတောင်းမဲ့ကိုပိုင်ရတယ်ဒကာမောဝိညာဉ်ကလာပြန်တယ်ဥရိစ္ဆလာပြန်တယ်ပါလို့ကြာမယ်ကျေရမေရှာရှုရှုလိုက်တဲ့အခါကျတော့ဓမ္မရောမတွေ့ဘူးလားသိပါဘူး
ကနမနာဒိဋ္ဌိေကုန်ပြီဘောရ။အဲ့ဒါရေကောင်းတယ်ဆိုတာကိုသုံးမသေးကြဘူးလား။မသေးပါဘူး။ဒါကသူအနိစ္စရှုသောကြောင့်သူအာရုံလုံးလာတယ်။မှန်ပါဘူး။အာရုံလုံးလာတဲ့အတွက်ကပြည့်စရာလိုသေးလား။မရှိပါဘူး။သူ့ကိုကျတော့မဆွဲဘူးဗျာ။ဆွဲခဲ့ရလား။မဆွဲပါဘူး။မဆွဲတော့ပြည့်စရာရတယ်ဓမ္မ။မရှိပါဘူး။မရှိတဲ့အတွက်အင်းရေလက်ခံသုတ်ပြန်လည်းမပြည့်ရဘူး။ဒါကိုပိုင်ရ။ဟောင်းကိုပိုင်ရတယ်ဆိုတော့ကြာ။ကောင်းပြီဒီဖောင်တွေကလို့ဆင်တရားဓမ္မတွေကတွေ့လုံလောက်ဗလားမလုံလောက်သေးဘူးလားဆင်ဖြင့်မလုံလောက်သေးဘူးမှန်ပါဘူးသူကဒီဘာလဲမလုံလောက်သေးဘူးမဟုတ်သူသောက်ရှင်ပေါ့ဗျာဟုတ်ပါဘူးဘယ်တော့မှမလုံလောက်ပါလို့ကသောက်ရှင်ရိမ့်မယ်ဆိုတော့နေရင်းထောင်းနေတဲ့တရားဓမ္မတွေသိသားပဲဖြစ်ပြခုနကပြီးခဲ့ပြီနော်ခင်ဗျားတို့လောက်ထားတဲ့ကုသိုလ်လေးလာတော့ဒီကုသိုလ်လေးဘာလို့ကဖြစ်ပြပြီနော်ခုဝေဒနာကိုလည်းရရှိရင်တဏှာကုသိုလ်အားကိုလည်းရရှိရင်ဘောကြနေမှာဘုရားရဲ့ဒါနရဲ့ဒါနကုသိုလ်ကဟာဒါနရှိတာပဲဆိုပြီးဒါနရင်းကသေးတော့သူ့ဒီတော့မျောမှာပါလားဘောကြသူ့ဒီကြတော့ခန္ဓာ၅ပါးအားကိုမှာကိုယ်တော့ဥပဒေပါနဲ့မှာကျန်တယ်အဲဒါကြောင့်ခင်ဗျားတို့ကုသိုလ်ကဘာလို့ကဟုတ်လားအဲ့တော့ကုသိုလ်ကံကြတဲ့ဒနာလာရဲ့လားမလာတော့ဘူးတဲ့သူလည်းပြုတ်မကြတော့ဘူးအဲ့တော့ဒနာရရောမခံလားခင်ဗျားတို့ဘာကိုယ်ပိုင်ရဆုံးမလားတဲ့ဒီဖောင်းမဆုံးသေးတော့ကဒီဖြစ်ပြတဲ့ကိုဒကာဓမ္မတွေနိဗ္ဗာန်ညာရအောင်မောအောင်ရှုပါကုသိုလ်လည်းရှုဟုတ်လားအဲ့ဒီစိတ်တွေရောရှုပါဘူးအနည်းစိတ်တွေရောရှုပါဘူးပေါ်တဲ့စိတ်ကုန်လည်းရှုချာမောအောင်ရှုဘောကြရလားမောအောင်ရှုတဲ့အခါကျတော့ခေါင်းငါတို့ဖြစ်ဖြစ်နေတာမဟုတ်တော့ဘူးမောင်းလာပြီမောင်းလာတဲ့ဆိုင်မကငါလည်းမရဘူးလားဒါကဖောင်၈ခုစုံမလားမစုံလို့ဆိုတော့ဟုတ်လားဟုတ်ပါဘူးဒီတော်ကစုံနေမှာဒီတရားဟောတော့လွယ်တာမဟုတ်ဘူးဗျာတကယ်လို့ကြော်လေတကယ်လို့ကြော်မကင်ရှိပါစုံမွေးရောအားလုံးကဓမ္မတွေလွယ်ရောအောင်မနေနဲ့လားလွယ်ပါဘူးဒီဖြစ်ပြကနေပြီးဖြစ်ပြမုန်းဖို့ကအတော်တက်อยู่ပါဒါကပါဠိထက်တဲ့ပုဂ္ဂိုလ်များကျတော့ဖြစ်ဖြစ်ဆိုပြီးတရားခဏပဲမုန်းနေမုန်းလားဟုတ်လားဒါကြောင့်ဓမ္မတွေမုန်းပြီးဒီကလာဒီဖြစ်ဖြစ်ဒီကခင်ဗျားတို့ဆုံးယူလို့ဆရာဘုန်းကြီးမတင်ဘူးလားအိုးတင်နေတဲ့ခင်ဗျားတို့အလိုလိုဆုံးနိုင်မှလည်းချင်သလားဆုံးပါဘူးလေလေဆုံးတာမဟုတ်ဘူးတဲ့ခင်ဗျားတို့ဖြစ်ပြဩဒီယုံနာတွေပဲခန္ဓာတွေပဲဒါတွေဒုက္ခသစ္စာအစ်စ်တွေပဲတကယ်ဘုံညာမှာလည်းယုံနာပါသစ္စာပါလေဒုက္ခမှန်သည်ဒီကရာဒီစာရဒီကရဲဆိုလို့ရှိရင်ပဲဥပ္ပနာပဲဒေဝေတွေနဲ့ရောဖွေးနေတာပဲသုံနိုင်မလားဒါကြီးကဘာနဲ့ရောထွင်းနေလဲ။ဒါကခန္ဓာ၅ပါးဒီဥပ္ပနာရဲ့ဒီပဲနဲ့ရောထွင်းနေတဲ့ဆိုတာကဓမ္မတွေရင်းနေပြီလား။ဒုက္ခပရိဒေဝဒုက္ခသောင်းနေတာမီးတွေရော။ခန္ဓာရဲ့ပုဂ္ဂိုလ်ပြန်လောင်းနေတာပဲရှိတာပဲလို့ခင်ဗျားတို့မိခင်စပန်းနဲ့မြင်မေဘူးလား။မြင်တယ်။မြင်တဲ့ချိန်ကြလာတော့ဓမ္မတွေအဲဒုက္ခအစ်ဆိုတာကဒါကိုခန္ဓာကိုလို့ခင်ဗျားတို့ပိုင်းခြားပါလေ။ဒုက္ခအစ်ဆိုတာဘာပါလဲ။ခန္ဓာကိုယ်လို့ဆိုတော့ပိုင်းခြားလိုက်တဲ့အခါကဒီခန္ဓာအပြင်မရကြံတော့ပါဘူးဆိုတော့ဒုတိယစိတ်ပေါ်မှန်းပေါ်ဘူးလားပေါ်တဲ့အခါကျဒီငါးပါးချုပ်သွားကြငါးပါးချုပ်သွားတော့ဒုက္ခချုပ်သွားဒုက္ခချုပ်သွားရင်ဒီငါးပါးကြောင့်ရဲ့ဒုက္ခကြောင့်ရဲ့ဒဲလို့ဆိုရင်လည်းဆိုပါတဲ့ဒုက္ခမရှိဘူးဆိုလည်းဆိုရင်လည်းဆိုပါဒုက္ခကြီးပါဆိုတော့ဒါကြောင့်ဒုက္ခမရှိတာကိုခင်ဗျားတို့ပြည့်ရတယ်လို့မဆွနိုင်ဘူးလားဆွနိုင်ပါဘူးဒုက္ခမရှိတာကဒကာဓမ္မတွေနှိပ်ပါမရှိတာရှိတာကမင်းနဲ့ဟုတ်လားဒါကြောင့်မဂ္ဂင်၈ပါးဒီကြမှာဆိုတော့ငါကငါးပါးနဲ့ရည်လာခဲ့ဒါကြောင့်မဂ္ဂင်၈ပါးမှမတွေ့ရသေးဘူးလားဒါကြောင့်တန်ခိုင်းကြီးကမမြင်ရသေးဘူးလားမြင်ရပါဘူးမြင်ရတယ်ဒကာဓမ္မတွေပူပူလို့မြင်တာဟုတ်လားသူရွေးရမမြင်ပါဘူးအဲ့ဒီကြမှာခင်ဗျားတို့အဲဆိုရဲလေဘဝင်အေးပြီဒီကာလเออนี่จ๋าพี่น้องดีจ๋ามาเพียงจ๋าจ๋าตะเลลึกครับใช่มั้ยล่ะอเตยอายุประมาณนี้ฟังขึ้นป่าวมั้ยล่ะไม่ใช่หรอกไม่ใช่ใช่ป่าวขึ้นมั้ยเช่นจ๋าไม่ใช่หรอกเนี่ยธรรมะนี้ธรรมะกันขึ้นไปล่ะตะโบจ๋าจ๋าครับดังนั้นนี่10ป้าขึ้นลงป่ะครับใช่มั้ยล่ะแต่ยังไม่ได้เรียนต่อครับ